بسم الله الرحمن الرحيم إن الحمد لله نحمده ونستعينه ونستغفره ونؤمن به ونتوكل عليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له ونشهد أن لا إله إلا الله وحده لا شريك له ونشهد أن سيدنا ونبينا محمدا عبده ورسوله صلى الله عليه وعلى آله وأصحابه وأزواجه وعلى كل من تبعهم بإحسان ودعا بدعوتهم واستنى بسنتهم إلى يوم الدين أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم وتلك الأيام نداولها بين الناس صدق الله العظيم Chicken Lisa Paro မိတ်ဆွေပေါင်းတို့ခင်ဗျာကျွန်တော်အနေနဲ့ဥစွာပထမအစ္စလာမ်ရဲ့နှစ်တစ်ကနေကျွန်တော်အနေနဲ့ဝမ်းမြောက်ဝမ်းသာစွာနဲ့ကြိုးဆိုနှုတ်ခွန်းဆက်ပါတယ်အခုဒီနေ့ဟာအစ္စလာမ်ရဲ့နှစ်တစ်ရဲ့ပထမဦးဆုံးသောနေ့ရက်ပဲဖြစ်တယ်အဲ့ဒီဂျူမာနေ့လို့ခေါ်တဲ့ရက်တကာရဲ့ခေါင်းဆောင်ဆယီဒุลအယာမ်လို့ခေါ်တဲ့ရက်တကာရဲ့ခေါင်းဆောင်ရက်လည်းဖြစ်တယ်အလိုအင်မတန်အမှကိုမွန်းမြတ်လာတဲ့ထူးခြားမှုတွေကောင်းမွန်မှုတွေမင်္ဂလာအဖျားဖျားရှိလာတဲ့ရက်ထူးရက်မြတ်နဲ့လည်းကျွန်တော်တို့ဟာစတင်လိုက်တယ်ကျွန်တော်တို့ရဲ့ဒီနှစ်တဲ့ဟာဂျူမာဆိုတဲ့နေ့ထူးနေ့မြတ်နဲ့စတင်လိုက်ပြီဖြစ်ပါတယ်အဲ့ဒီမှာအခုအနေငယ်တင်ပြလိုတာတော့ဖြစ်ကျွန်တော်တို့တွေဟီဂျရီခုနှစ်ဆိုပြီးတော့ကျွန်တော်တို့အစ္စလာမ်ရဲ့ခုနှစ်ဆိုပြီးတော့ကျွန်တော်တို့တွေပြောဒါဟာကျွန်တော်တို့တွေအတွက်ဘာတွေကျွန်တော်တို့တွေကိုတောင်းဆိုနေလဲအဲ့ကနေကျွန်တော်တို့ဘာသင်ခန်းစာတွေကိုရယူနေရမှာလဲအဲ့ဒီအချက်ကိုလည်းကျွန်တော်တို့သိရမှာဖြစ်တယ်အစ္စလာမ်သာနာတော်မှာရှိတဲ့တင်ပြထားတဲ့အချိန်ကာလတွေစသဖြင့်ဒီလိုဘယ်အချိန်ဘယ်ကာလမှာဘလို့အကျိုးခံစားပါဘာတွေကိုပြုလုပ်ပါစောင့်တည်ပါစသဖြင့်ပြဋ္ဌာန်းချက်တွေရှိတယ်အဲ့ဒီလိုပြဋ္ဌာန်းထားတဲ့နေ့ရက်တွေအချိန်ကာလတွေအားလုံးဟာကျွန်တော်တို့အတွက်တကယ်ကိုတန်ဖိုးထားရမယ့်ရက်တွေလည်းဖြစ်တယ်လို့ကျွန်တော်တို့အတွက်သင်ခန်းစာတွေယူရမယ်ကျွန်တော်တို့ရဲ့စိတ်ဓာတ်အင်အားတွေကျွန်တော်တို့ရဲ့ရက်တီချက်တွေကျွန်တော်တို့ရဲ့ဘဝရဲ့ဗာလဲဒါဟာအင်အားလည်းဖြစ်တယ်လို့ပြုပြင်ပြောင်းလဲမှုပေးမဲ့အရာတွေလည်းဖြစ်ပါတယ်ဒါတွေကိုကျွန်တော်တို့နားလည်ရမှာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ပတ်ဝန်းကျင်မှာဝမ်းနည်းဖွယ်ရာတွေ့မြင်နေရတဲ့အရာတစ်ခုကတော့ဖြစ်ကျွန်တော်တို့ယနေ့ခုနှစ်တို့ရက်တို့လတို့နှစ်တို့မှတ်ပြီဆိုရင်ခရစ်တက္ကရာတဘောအဖြစ်2020 8လပိုင်းဘယ်နှစ်ရက်ဘယ်လောက်အတိုင်းတာတော့ကျွန်တော်တို့မှတ်ကြတယ်ဒါကိုလည်းပဲလှုပ်လို့မပိုင်ဘူးလို့ပြောဆိုတာမဟုတ်ဘူးလှုပ်လို့ပိုင်တယ်ဒါပေမဲ့ကျွန်တော်တို့ဟာအစ္စလာမ်ဘာသာဝင်တွေဖြစ်တဲ့ပုံမှာကျွန်တော်တို့အစ္စလာမ်တရားတော်လာခုနှစ်တည်းရက်တွေကိုလည်းပဲကျွန်တော်တို့တွေဟာသိရှိထားဖို့အတွက်လိုအပ်တယ်အသုံးဒီကနေကျွန်တော်တို့ရဲ့ပြောဆိုမှုတွေမှာပါလဲဒါတွေကိုအသုံးချမယ်ဆိုရင်ဒါဟာပို့ပြီးတော့ကျွန်တော်တို့အတွက်ဒါဂုဏ်ယူဝင့်ကြွားစရာအရာတွေဖြစ်တယ်ကျွန်တော်တို့ဟာအစ္စလာမ်တာရာတော်ကိုလက်ခံထားရှိတဲ့လူတွေဖြစ်တယ်အစ္စလာမ်တာရာတော်ကမိမိကိုလက်ခံထားရှိထားတဲ့လူတွေအားလုံးကိုမိမိခြေထောက်ပေါ်မှာမိမိရက်တီနိုင်အောင်ဆိုပြီးတော့အရေးချင်းနေမွေးပေးလိုက်တယ်ဒိုက်ဆိုတဲ့လုံးဝကိုရေစီးတိုင်းမျောပါနေတဲ့ဒိုက်တွေပုံစံလိုမျိုးအစ္စလာမ်ကဗာလဲအခြားသူကိုအမြဲတမ်းအမိတဟဲပြုတ်နေရမယ့်အခြေအနေမျိုးကိုအစ္စလာမ်ကညှင်းဆိုတယ်ဒီဟာကိုမကြိုက်ဘူးအစ္စလာမ်ကမိမိခြေထောက်ပေါ်မိမိခိုင်မာနဲ့ရက်တီနေထိုင်နိုင်ရမယ်မိမိအင်အားမိမိရဲ့လုံနိုင်ရင်မိမိရဲ့ဘလောက်အတိုင်းတာအထိမိမိပြုလုပ်နိုင်တယ်လေအဲ့ဒီလောက်အတိုင်းတာအထိစူးစမ်းနေရမယ်ပြီးပြီလားဆိုဖန်ဆင်းရှင်ကိုပါလဲအလ္လာဟ်ရှင်မြတ်ပေါ်မှာယုံပုံကိုးစားရမယ်အဲ့ဒီလိုမနဲ့ရက်တီနေမယ်သူတစ်ပါးကိုလည်းထိခိုက်နစ်နာအောင်မပြုလုပ်ဘူးအဲ့ဒီလိုပဲမိမိကိုထိခိုက်နစ်နာအောင်ပြုလုပ်မှုကိုလည်းပဲသူဟာခေါင်းဆင်းပြီးတော့လဲဆင်းပြီးတော့မခံခိုင်းတော့ဘူးအစ္စလာမ်တာနာတော်ဟာတကယ်ကိုလောကရဲ့ယုတ်တိဗေဒအရာကြည့်မယ်ဆိုရင်လည်းပဲတကယ်ကိုယုတ်တိကြလာတဲ့ the way of life လူဘဝလမ်းစဉ်ကြီးတစ်ရပ်ပဲဖြစ်တယ်လူဘဝလမ်းစဉ်ကြီးတစ်ရပ်ပဲဖြစ်တယ်အဲ့ဒီမှာကျွန်တော်တို့ပတ်ဝန်းကျင်မှာကြည့်လိုက်ကြည့်ယနေ့ကိုပဲအရင်မေးကြည့်ကျွန်တော်အစ္စလာမ်မှာလည်းပဲလဟာ12လပဲဖြစ်တယ်အဲ့ဒီလရဲ့နာမည်တွေကဘ
Badu le so Chinoru go Chinoru Mejiba, Chinoru A machine, Chinoru Ning and Yimang lady, Chinoru Tad Miri, Chinoru and Nico Mount Mari, Chinoru Tajin and Masui Meji. Eddie Sanala Luyan Dame Kamiachano, Luya La, Meji Kamia, Chino Pio Yere, say Yama Kamia, Shia Logaro, Chino Ramzan Laudo Tibare. Moharam laudo tibare, Shawal Shaban laudo tibare, so we channel lari ne patalai, two nine, pure yemelu, take on Yemukna. Daha so in Chinoruha, Mimi Lekan Tashire, Islam Tana Rone Pate Biro, Balauti, Yongchi dele, Balauti Chinoruha, go you dele, Balauti Secha dele, Balauti can you tardele surago, Chinoru, Taintwa, Tishiro Yarekna. Chinoru a Pawin, Chinoru a Midazuani, Chibiro. Chinoru Lekan Tare Islam, Chinoru at the Gave, Nale the Bopa Biro, Chicken Nita Biro Lekan Tara la, Muyo, the Gego, Tontan the Lepos Amune, Chinoru Lekan Tara la, Chinoru, Sansiluya, Chinoru Luya Dine. Edipoma, Chinoru Nine, Dagule Sinzayam. Islamga, Lekami so in Leve, Blue Lekamle, Ya Yuhalazina Ama, no the Holu, Fisil Mikafa. ولا تتبعوا خطوات الشيطان إنه لكم عدو مبين وأتندورو لغاون دمياها إيمان توين يوجي جابي بشد تبوغا كلمة لا إله إلا الله محمد رسول الله غو فتاره لولي كلمة غو فتاره كوغو كانداي دو مروشيها الله تبادي بشد أري شيغا بي فازيشن بشد أري شيغا أمينة بي غبايي تكولون سچا ولاي تكولون لپن نيرا بشد Tamanamia Muhammad sallallahu alayhi wa sallam ha Eri Shimia Selo like it, Sidmanori Alon Bale Sidmano Jopite, now some Sidmano Jopite, Chinoru Kamiarori, Islam Badawuni, Alon Bale, Gauzon Pite, leader Pite, guide Pite, Area Chinoru, accounts on the Muna Pite Subiro, Yonji Lakantare Luri Alon Koranga main beer. Eri Lui Alon to a thousand sheet yard Kupite, through a terry in alone, a coloma Bale, own out the Tema, Gabi, 20 years yard Kua Bale. Udkhulu fi silmi kafa. Atino Islam day go chisong gangsong we. Islam day go bale chisong gangsong we. Parbai ngarbai melone. Oyoyo chow yoyo re melo lai ne. Chisong gangsong we lai. Imam be Muslim philo myaw. Jumati be Muslim philo myaw. Namaz Muslim philo myaw. Zakat Muslim philo myaw. Namaz ko, zakat ko, roza o, hajj ko. Ai lu be zima be to amya ne be ne ne, ainthe ma be ne ne. Away my nene, and Nina Matia Tebe Nene, a colo. See why Lumuye, Aintoye, Ocho ye, Begandama, Nangaye, Baye, Nyaye, a colo, Kaisa Awama, Aloma Bale, to her Islamga Piata Tare, Nila Dai, Nitine Twala Lupia, Islamga Tausu Tare. Islamga Chanoru Bale, Tausu Tare, Tausu Jepite, Muslim Diane, Lina Yame, Main Shite, Penia Bedidama Wepiti. Edilo Islamga Tapagani. Chezong Gongong Wiya me, Ganda Raima, Muslim Piame, Muslims from Islam Tadanago, Lekanel, Muslim Core, Muslims from Yoyo to Kuya Namemo, Lumiozu to Zuya Namemo, Muslim Suraga, Belumio Wepi, Islam would Lekalai Lui Alma Muslim Shit. Islam would Lekalai Africa, Ludule Muslim, Islam would Lekalai Lumimana, Ludule Muslim, Tayenda Lekaile Muslim, where Ethiopia Lulakalai Muslim, Australia Lulakalai Muslim, America Lulakalai Muslim, Benia Bedita Luepi, Islam Lulakalai, you are Muslim Lukore, Muslims are Lumia to be a Namemo. And I'll let Tishia, General Nale on Luyame, General Muslim Nekura Guapia, Balumules or Muslim, Muslim and Lumiozu Zuya Namem Hobu, Muslim are Badawianam, Allah Mengu Nakamare, Gabayu, Alasime. Position China knitted, position Gabaima Pello Piasi Kaisaya de Gomolabu, Pello Piasi Lo de Gomolabu, Edido position Manitate, Malola, Pello Piasi de Shao Shabiro, Pello Piasi de Mapipo also Biro, Mimi Boago Bale, Jati Nita in Dome Sure, Lurego Blue Cole, Muslim no core, Islam Bara will core, Eria Cora Pitted, Alevich and Orotia, Eripoma Akuchanaro to Pioshmiame, Islam Yeda, knitted Kulabi. But do web people latest Sureya now so bow china to Miera, Yene phone it only update lonely system update deloyare, application update deloyare, version update deloyare, I update lonely yare, Babylon now so bow child. I update now so boma, Babile Tuma, Rekumuri Shire, Limia Muri Shire, Jore Shire. Tajamuno Arvi so use a Gatakura Bala Shire, the Kulu Jadid in Laziz. At the Danga Yada Shire.
မကြိုက်ဘူးလားအစ်ကြိုက်တာပေါ့ဗျာဟုတ်တယ်မလားတစ်လွယ်မှုကိုစမ်းတင်မှုတွေအစ္စလာမ်ကလည်းပဲတစ်လွယ်မှုစမ်းတင်မှုတွေကိုအစ္စလာမ်ကဒါတွေကိုမတားမြစ်ထားဘူးလူသားရဲ့အကျိုးပြုတဲ့အရာဘောင်တွေကရှိတယ်တရားတော်ရဲ့ဘောင်တွေကရှိတဲ့အရာတွေအားလုံးအစ်အစမ်းတွေတီထွင်ခိုင်းတာတယ်တီထွင်ခိုင်းတယ်လူသားကိုဗာလဲမိမိအုံနောက်တွေပေးထားတယ်မစင်စားဘူးလားမသွေးတော်ဘူးလားဟိုတောင်ကိုကြည့်လိုက်ဟိုမိုးကောင်းကင်ကြည့်လိုက်မြေကြီးကိုကြည့်လိုက်စက်ကြောလာကြီးကိုကြည့်လိုက်ဖန်ဆင်းရှင်ကိုလည်းတီးရမှာဖြစ်လို့ခလကလကုမာဖီလ်အော်ဒ်ဂျမီအာကိုလည်းပြောထားတယ်အဲ့ဒီဖန်ဆင်းခါနေကြည့်ပြီးဖန်ဆင်းရှင်တီးုံတက်တယ်မဟုတ်ဘူးဒီလောကကြီးစက်ကြောလာတစ်ခုလုံးကိုဗာလဲမင်းတို့အကျိုးအတွက်ဖန်ဆင်းပေးတာမင်းတို့အကျိုးအတွက်မင်းတို့တွေအဲ့ကနေမင်းတို့တွေဘာတွေတီထွင်မလဲဘာတွေကိုမင်းတို့ discover လုပ်မယ်ဘာတွေကို research လုပ်မလဲမင်းတို့အများကြီးပဲလုပ်လို့ရတယ်မင်းတို့တွေအကျိုးအတွက်လုပ်ပေးထားတာဆိုပြီးတော့အလ္လာဟ်ရှမြတ်ကဒီလောကကြီးကိုကျွန်တော်တို့အတွက်ဆိုပြီးတော့ဝဆခရလကုမရှမ်ဆဝလ်ကမရအဲ့ဒီနေမင်းကိုအဲ့ဒီလမင်းကိုအဲ့ဒီအာကာသတွေကိုအဲ့ဒီ university တစ်ခုလုံးစက်ကြောလိုက်တစ်ခုလုံးကိုခင်ဗျားတို့ကျွန်တော်တို့အတွက်ဒီလူသားတွေအတွက်ဆိုပြီးတော့ဗာလဲအသုံးချခံအဖြစ်နဲ့ပြုလုပ်ပေးထားလိုက်တာဒါတွေကလည်းအကျိုးခံစားမယ်ယနေ့ပြောနေတဲ့ science တွေ technology တွေ doctoring တွေ medical တွေအဲ့ဒီ engineering တွေဒါတွေအားလုံးကပါလဲဒီ present ထားတဲ့အရာတွေကိုအသုံးချပြီးတော့ဖန်တီးထားတဲ့အရာတွေပဲအဲ့ဒီအတတ်ပညာတွေကြီးပဲဒါဟာအစ္စလာမ်နဲ့မဆန့်ကျင်အကျိုးခံစားခိုင်းတယ်တစ်လွယ်မှုတွေဆန့်တင်မှုတွေတီထွင်မှုတွေအားပေးတယ်ဒါတွေအားပေးတယ်အစ္စလာမ်ကအားပေးတယ်အားမြောက်တယ်ဒါပေမဲ့အဲ့ဒီရဲ့တီထွင်ကြံစမှုတွေအင်အားတွေရတယ်ဤပညာတွေရတဲ့ခါမှာအဲ့ဒီအရာကိုသွားပြီးတော့ဖန်ဆင်းရှင်နဲ့သွားပြီးတော့ဗာလဲမကြိုက်တဲ့အလုပ်တွေကိုမလုပ်နဲ့ဖန်ဆင်းရှင်မနစ်သက်တဲ့အလုပ်တွေကိုမလုပ်နဲ့လောကကိုဖျက်လို့ဖျက်ဆီးတွေမပြုလုပ်နဲ့မောက်မှာပါလွားမှုတွေမပြုလုပ်နဲ့ညင်ပါနှိမ့်ဆက်မှုတွေမပြုလုပ်နဲ့လူဆန်တဲ့အလုပ်တွေကိုလုပ်လောကကြီးကိုအလတ်ဆင်တဲ့အလုပ်တွေကိုလုပ်တာယာပျော်ရွှင်မှုတွေကိုပေးလူသားကိုတကယ်အကျိုးဖြစ်မဲ့နီလာတွေကိုချပေးဖျက်ဆီးတဲ့အလုပ်တွေမှာစိတ်ပိုင်းဆိုင်ရာဖျက်ဆီးတာပဲဖြစ်ဖြစ်ကိုချင်းတီလာဖျက်ဆီးတာပဲဖြစ်ဖြစ်ရကိုထိလျောက်ဖျက်ဆီးတာပဲဖြစ်ဖြစ်သူတစ်ပါးရဲ့ဗာလဲတိတ်ခါတွေကိုထိကားတာထိပါတာပဲဖြစ်ဒါတွေအားလုံးမပြုလုပ်ခိုင်းဘူးဗာလဲတိုးတက်မှုတော့ဖြစ်ရမယ်ဒါပေမဲ့ကောင်းမွန်တဲ့ရည်ရွယ်ချက်တွေနဲ့ဖြစ်ရမယ်အစ္စလာမ်ကဒါကိုသင်ကြားပေးတာအဲဒီမှာအစ္စလာမ်ရဲ့ဒီဘာသာဝင်တွေအတွက်ကျွန်တော်တို့တွေအတွက်တရားရယူရမယ်အင်အားရယူရမယ်အရာတစ်ခုပါဆိုရင်လည်းဒါပဲနှစ်တစ်ခုလာတဲ့ကျွန်တော်တို့တွေဟီဂျရီလို့ခေါ်တယ်ဟီဂျရီဆိုပြီးတော့ဟီဂျရီခုနှစ်ကျွန်တော်တို့မြန်မာလိုပြောတယ်ဗာလဲဟီဂျရီခုနှစ်အဲ့ဒီဟီဂျရီခုနှစ်ကဘယ်လိုဖြစ်လာတာလဲဒါကိုလည်းပဲကျွန်တော်တို့တွေသိဖို့လိုအပ်တယ်ခင်ဗျသိတဲ့လူတွေလည်းပါမယ်မသိသေးတဲ့လူတွေလည်းပါမယ်ဘယ်လိုပဲဖြစ်ဖြစ်သိပြီးတဲ့လူပဲဖြစ်ဖြစ်မသိသေးတဲ့လူပဲဖြစ်ဖြစ်ကျွန်တော်တို့တွေအီမန်ရှင်အီမန်တက်ဝင်ယုံကြည်တဲ့လူတွေအတွက်ဟာတယောက်နဲ့တယောက်ကြားထဲမှာတတိပေးလုံးစော်မှုတွေဟာတကယ်ကိုအကျိုးဖြစ်တဲ့အရာတွေဖြစ်တယ်ကုရ်အာန်ကလည်းအမိန့်ရှိတယ်ဝါဇကီရ်ဖအင်နဇီကရာတန်ဖအလ်မုအ်မီနင်အတေတတိပေးနိုးစော်ပါတဲ့အဲ့ဒီတတိပေးနိုးစော်ပေးတဲ့အလုပ်ဟာဆိုရင်အီမန်ရှင်တွေတကယ်ကိုယုံကြည်မှုရှိတဲ့လူမန်ကန်တဲ့အီမန်ရှင်တွေကိုဗာလဲအမြဲတမ်းပဲသူဟာဆိုအကျိုးပြုနေမှာဖြစ်တယ်ဆိုပြီးတော့လာရှိထားတယ်အဲ့ဒီပေါ်မှာကျွန်တော်တို့အကျိုးရှိတဲ့အရာတစ်ခုဖြစ်တယ်အဲ့ဒီမှာဟီဂျရတ်ဆိုတဲ့ဂန္ဓလေးပေါ့ဗျာဒါဘယ်လိုဖြစ်လာတာလဲဒီသမိုင်းဘာဖြစ်လို့ဟီဂျရီကနေဟီဂျရတ်ဆိုတဲ့အရာကြီးတစ်ခုမက္ကာဆိုတဲ့နေရာကနေမဒီနာဆိုတဲ့တကယ်ကိုမွန်မြတ်လာတဲ့နေရာတစ်ခုမက္ကာရဲ့ကနေမဒီနာကိုပြောင်းရွှေ့တယ်အလမိတ်နဲ့ပြောင်းရွှေ့တယ်အချိန်ကနေစပြီးတော့မှတတ်မှတ်တယ်ဆိုတဲ့အကြောင်းရင်းကဘယ်လိုဖြစ်ပေါ်လာတာလဲဘာကြောင့်လဲအဲ့ဒီຢာကကျွန်တော်တို့ဘာတွေတောင်းဆိုထားတာလဲဒါလည်းကျွန်တော်တို့သိရမယ်တကယ်ပဲအစ္စလာမ်ကိုချစ်တယ်ကုရ်အာန်ကိုချစ်တယ်အလ္လာဟ်ကိုချစ်တယ်ကိုရောမြတ်ကိုချစ်တယ်ဆိုရင်ဒါကိုလည်းပဲကျွန်တော်တို့ချစ်ရလိမ့်မယ်ကျွန်တော်တို့ဂုဏ်ယူရမယ်ကျွန်တော်တို့တွေဗာလဲဂုဏ်ယူရမယ်ဝင့်ကြွားနိုင်ရမယ်ယနေ့ကျွန်တော်တို့တွေမျိုးဆက်တစ်တွေအထူးသဖြင့် new generation တွေအတွက်အကြီးမားဆုံးယောဂပိုးတစ်ခုကျွန်တော်တို့မွတ်ဆလမန်ထူတွေအတွက်အကြီးမားဆုံးအန်ဒီယာတစ်ခုပါဆိုဘာလဲသိလားအစ္စလာမ်နဲ့ပတ်သက်တဲ့တိမ်ငယ်စိတ်တွေဝင်ရောက်သွားပြီအစ္စလာမ်နဲ့ပတ်သက်ပြီးတော့ရှက်တဲ့စိတ်တွေဖြစ်သွားပြီကြောက်တဲ့စိတ်တွေဖြစ်သွားပြီကိုမွတ်စလင်ပြောဖို့ကြောက်နေတယ်ကိုမွတ်စလင်ပြောဖို့ရှက်နေတယ်အစ္စလာမ်အမိန့်ကိုအကောင့်ထဲပေါ်ရဖို့အတွက်တိမ်ငယ်မှုတွေဝင်ရောက်နေတယ်မပြောရဲဘူးဂုံယူဝင်ကြွားပြီးတော့မရက်တည်ရဲဘူးအဲ့ဒီယောဂအယမ်းမဲ့ကြောက်ရတယ်ခင်ဗျအယမ်းမဲ့ကြောက်ရတယ်အပေါ်ယံခေါင်းစဉ်တွေနဲ့အမျိုးမျိုးတိုက်ခိုက်တဲ့တခါတည်းမှကျွန်တော်တို့ပတ်ဝန်းကျင်တွေမှာတွေ့ရတယ်လူငယ်တွေဖွံ့ဖြိုးတိုးတက်ရေးတို့ဘယ်အရာညာအရာတင်တန်းတွေလှုပ်လိုက်တယ်ခေါင်းစဉ်လှလှလေးတွေနဲ့တခါတည်းမှခမောက်လူခွင့်ရေးဆိုတဲ့တင်တန်းနေနဲ့လာမယ်တခါတည်းမှအမျိုးပြည်ခွင့်ရေးဆိုတဲ့တင်တန်းနေနဲ့လာမယ်တခါတည်းမှဘယ်လိုပုံစံတင်တန်းနေနဲ့လာမယ်အထူးသဖြင့်ကျွန်တော်တို့ပုံမှန်လင်းလင်းပြောပြစအနောက်တိုင်းကလာတဲ့ policy ရဲ့တိုင်းလိုမှတွေ့ရတယ်လို့ပြောရင်လည်းမမားနိုင်ဘူးအဲ့ဒီမှာတွေ့ရတယ်မတိမတာနဲ့အပေါ်ယံကလကားတော့အယမ်းမဲ့ဖြူတယ်အပေါ်ယံကလကားတော့အယမ်းမဲ့လာတယ်ဒါပေမဲ့အဲ့ဒီရဲ့နောက်ဆက်တွဲမှာ तू က touch တွေလောက်လာတယ် तू ကသွားပြီးတော့တိုက်ခိုက်တယ်ထိခိုက်တယ်ဘယ်ရောက်လဲအကွယ်ယုံကြည်မှုဆိုတဲ့အရာတွေကိုတိုက်ခိုက်လာတယ်
အကွဲယုံကြည်မှုဆိုတဲ့ຢာတွေတိုက်ခိုက်လာတဲ့ကိုကြီးအစ္စလာမ်ကပြသထားတဲ့ကိုချင်းတီလာဆိုတဲ့ဂန္ဓာတွေကိုတိုက်ခိုက်လာတာတွေရှိတယ်အဲ့ကနေမှရင်များရင်နဲ့မိများမိနိုင်ဆိုလို့ကျွန်တော်တို့တွေရဲ့တကဘာလုံးတိုင်းတာနဲ့မွတ်စလမန်ရဲ့အခြေအနေကလုံးဝကိုဘာဖြစ်နေလဲစီလုံးမှုတွေပြိုကွဲတယ်အစ္စလာမ်နဲ့ပတ်သက်ပြီးတော့စစ်မှန်တဲ့ဘောနော်အကောင့်ထဲပေါ်တဲ့ပုံစံတွေဟာတကယ်ကိုအများပုံစံတွေနဲ့တကယ်အင်အားကောင်းကောင်းနဲ့ဖြစ်နေတဲ့ပုံစံတွေကမရှိလာဘူးအဲ့ဒီပုံမှာဘာတွေဖြစ်လာလဲဆိုတော့တဖြည်းဖြည်းနဲ့အများရဲ့လွှမ်းမိုးမှုမိများမိနိုင်ရေများရေနိုင်ဆိုလို့ပေါင်ဝင်းချင်မှာဒါတွေနဲ့တွေ့တော့ကြရက်ရိုက်လာတယ်လူငယ်လေးတွေခင်ဗျာလူတွေရောလူကြီးတွေရောဝေခွဲမြောက်ဖြစ်နေအခုလိုမော်လီဆတ်တွေက online တွေကနေဗျာနေလုပ်တယ်အိုင်ဂျူမာတွေပလီတွေကနေပြောလိုက်တယ်တရားစကားတွေနားထောင်လိုက်တယ်ပြောနေတယ်အစ္စလာမ်ရဲ့အကြောင်းတွေအစ္စလာမ်ရဲ့အနှစ်သာရတွေအစ္စလာမ်ရဲ့အလားတရားတွေဒါပေမဲ့အဲ့ဒီ online တွေကိုပိတ်လိုက်တာနဲ့အဲ့ဒီ online ကိုပိတ်ပြီးဖွင့်လိုက်တာနဲ့လာပြီးစတင်ပြီးတော့အဲ့ကနေ post တွေတက်လာအဲ့ကနေကြော်ညာတွေတွေ့လာမယ်အဲ့ကနေပုံစံတွေတွေ့လာမယ်စင်းဆိုအမျိုးမျိုးပုံစံတွေပေါ့ဖော်ပြမှုတွေတွေ့လာမယ်အပြင်မှာတွေကြားရမယ်အဲ့ဒါတွေအားလုံးလိုလိုကအစ္စလာမ်နဲ့ဆန့်ကျင်နေတာဖြစ်တော့ तू ကဘာဖြစ်တော့လဲနောက်ကျတော့ဝေခွဲမရဖြစ်လာတယ်ကိုကိုတိုင်းကလည်းအခြေအမြစ်ရှိနဲ့ကြီးပြင်းခဲ့တာခက်နေနေအစ္စလာမ်ရဲ့ပုံစံတိုင်းနဲ့ကြီးပြင်းခဲ့တဲ့ကိုကိုတိုင်းပတ်ဝန်းကျင်မှာကအစ္စလာမ်တာနာတော်ကိုလေ့လာရမယ့်အရာလူဘဝရဲ့လမ်းစဉ်တစ်ခုလို့လူဘဝရဲ့ရှောက်လိုက်ရမယ့်အရာတစ်ခုလို့စိတ်ပိုင်းဆိုင်ရာကိုခန္ဓာကိုယ်ပိုင်းဆိုင်ရာကိုအကုန်လုံးတကယ်ကိုဂဂနနနဲ့သိမြင်လာအောင်လေ့လာမယ့်အရာတစ်ခုလို့မဟုတ်ဘူးမီယိုဖလာပုံစံလိုမျိုးပဲထုံတန်းဒလေးတွေပုံစံပဲသွားလာရင်းနဲ့နေထိုင်လာတဲ့ခါမှာမော်လီဆပ်ပြောလိုက်တာတော့ကောင်းလိုက်တာဘလို့တွေဖြစ်လိုက်တာဒါပေမဲ့အပြင်လောကမှာအဲ့လိုမဟုတ်ဘူးအပြင်လောကမှာတခြားစီခမ ्या အနေနဲ့မလိမ်ဘူးဆိုရင်ခမ ्या စီးပွားရေးကဘာမှဖြစ်လာဖို့မရှိဘူးလိန်ညာညာတာမှမပါဘူးဆိုခမ ्या စီးပွားရေးမဖြစ်လာဘူးလိန်ညာမှုလေးတော့ပါရမယ်လှည့်ဖျားမှုလေးတော့ပါရမယ်အပေါ်ရလူတွေကိုဗာလဲဖျားရောက်မှုလေးတော့ပါရလိမ့်မယ်ဆိုပြီးတော့အမျိုးမျိုးပုံစံနေနဲ့ဗာလဲမော်တရားတော့တရားပေါ့ဗျာဒါပေမဲ့လက်တွေ့ဖြစ်နေတာတော့ဖြစ်နေတာပေါ့ဆိုပြီးတော့အမျိုးမျိုးအဲ့ဒီပုံစံမျိုးတွေနဲ့ယနေ့ကျွန်တော်တို့မျိုးဆက်တစ်တွေရဲ့အဓိကတွေးကြုံနေရတဲ့တောကဟာအဲ့ဒီရလဲပါကျွန်တော်တို့တွေကိုယ်တိုင်နဲ့ community လိုအပ်တဲ့အစ္စလာမ်တာရာတော်က practical လုပ်ရမယ့်သာသနာလမ်းစဉ်ဘဝလမ်းစဉ်ခင်ဗျအကွယ်ယုံကြည်မှုတစ်ခုကိုပဲထားပြီးတော့နေထိုင်ခိုင်းလိုက်တာမဟုတ်ဘူးအဲ့ဒီမှာလက်တွေ့ကြကြအကောင့်တွေဖော်မှုဆိုတော့ပါတယ်အစ္စလာမ်ကအဲ့ဒါကြောင့်မို့လို့ယနေ့ဟီဂျရတ်ဆိုတဲ့ဒီတမိုင်းချောင်းကြီးရလဲပဲဒီဘက်ကိုလည်းမိမောင်းထိုးပြနေတယ်အစ္စလာမ်က practical ကိုတောင်းဆိုတယ်အစ္စလာမ်က community ကိုတောင်းဆိုတယ်ပတ်ဝန်းကျင်ကိုတောင်းဆိုတယ်အစ္စလာမ်ကအဲ့လိုပဲဒီအကိုအကောင့်တွေဖော်ပြမယ်နိုင်ငံဒေတာကဘာစသဖြင့်ဒါတွေအားလုံးကိုဘလို့ပုံစံနဲ့အကောင့်ကအကောင့်ဆုံးပုံစံစီမံကိန်းနေတယ်ဘလို့ပုံစံရှိရမယ်ဆိုတဲ့အကြောင်းကိုအစ္စလာမ်ကပုံဖော်ပြတယ်ဒါတွေကိုဗာလဲချမှတ်ပြတယ်စီမံကိန်းတွေရေးဆွဲပြတယ်ဘယ်လိုလုပ်ရမယ်ဆိုတဲ့အကြောင်းကိုပြည့်ပြည့်ဝဝနဲ့ပြပြီးတော့ခေတ်ကာလတိုင်းနေရာဒေတာတိုင်းတွေဒီကုရ်အာန်ကျမ်းတော်မြတ်ကတည်ရှိနေတဲ့ကာလပတ်လို့အစ္စလာမ်ရဲ့စီမံကိန်းကြီးကအများအားရှင်တန်နေလိမ့်မယ်ကြီးကြီးမားမားပုံစံမရှိဘူးဆိုပေမဲ့လည်းတီးတင်းငယ်ပုံစံတော့ရှိနေလိမ့်မယ်ရှူတောင်းတိုင်းကတစ်ခုမဟုတ်တစ်ခုမှာဗာလဲရှင်တန်မှုတွေကတွေ့ရနေလိမ့်မယ်ဒီကုရ်အာန်ကကဘာတီတွေတည်နေလိမ့်မယ်အဲ့ဒီပုံမှာဟီဂျရတ်ဆိုတဲ့အကြောင်းအရာလေးမှာတကယ်ကိုကျွန်တော်တို့တွေဥစွာပထမဟီဂျရတ်ဆိုတဲ့အရာကြီးတစ်ခုကိုကျွန်တော်နားလည်ဖို့လိုအပ်တယ်ကျွန်တော်တို့တွေကဟီဂျရတ်ဆိုတဲ့အရာကြီးတစ်ခုကိုကျွန်တော်တို့ကတာမန်ပြောလိုက်တယ်ဟီဂျရတ်ဆိုတာဟီဂျရတ်ဆိုတဲ့အလုပ်ကြီးကတာမန်အလုပ်တစ်ခုမဟုတ်ဘူးယနေ့ကျွန်တော်တို့တွေရက်ွက်တရားကွက်ကနေပဲအိမ်တအိမ်ကနေတအိမ်ကိုပြောင်းကြည့်ခင်ဗျဘလောက်အထိကျွန်တော်တို့ရဲ့ပျက်စီးတွေဘလောက်ထိဆုံးရှုံးလဲကြည့်ပါဦးကွာငါရဲ့ဘီယိုလက်လာလေးရွှေ့တာသွားတာတိုးလိုက်တာနဲ့ပွန်းပဲ့ကုန်ပြီငါရဲ့ခွက်တွေပလုံးတွေဗာကြည့်တယ်တချို့ကပြုတ်ကျကုန်ပြီတချို့ကကွဲကုန်ပြီအက်ကုန်ပြီကို့အိမ်မှာပဲတခါတလေမှာကျွန်တော်တို့တွေတခါလေမှာရေတွေဘာတွေဝင်သွားတယ်ပေါ့ဗျာရေကြီးသွားတယ်ဆိုဘလောက်ထိဒုက္ခရလဲဆေးရတယ်ကြောရတယ်ပြန်လဲပြီးတော့နေရာတွေပြန်ချရတယ်မိမိအိမ်မှာပဲနေရာပြန်လဲပြီးရွှေ့ပြောင်းတဲ့အချိန်မှာဘလောက်ဒုက္ခရောက်တယ်လဲအိမ်ပြောင်းတာမဟုတ်သေးဘူးနော်အိမ်ပြောင်းတယ်ရက်ွက်လေးပဲတရက်ွက်ထဲမှာပြောင်းတာဘလို့ဒုက္ခလဲမြို့ပြောင်းတယ်ဘလို့ဒုက္ခဖြစ်မလဲတကယ်တမ်းဒါတော့မှဘာမှအန်ဒီရယ်တွေမရှိကိုပစ္စည်းကိုကြိုက်တယ်လို့တည်လို့ရတာတော့မှအဲ့ဒီမှာတော့မှအခက်အခဲဒုက္ခတွေအများကြီးရှိတယ်ခင်ဗျာအဲ့လိုပဲကျွန်တော်တို့နေရာတနေရာတွေသွားတယ်မန္တလေးသွားမယ်ရန်ကုန်သွားမယ်ကျွန်တော်တို့ခီးဆောင်မြည်သွားဘူးလားခီးမှာကျွန်တော်တို့စားဖို့တောက်ဖို့တွေပြင်ဆင်သွားတယ်အဝတ်အထည်တွေထည့်သွားတယ်ငွေကြေးတွေထည့်သွားတယ်လိုအပ်တာတွေအားလုံးကျွန်တော်တို့ပြင်ဆင်ပြီးတော့မှသွားတယ်ဘာဖြစ်လို့လဲဟိုမှာဒုက္ခမရအောင်ဟိုမှာလဲကျွန်တော်တို့ကကြိုချိတ်ထားတဲ့တငယ်ချင်းမိတ်ဆွေအပေါင်းချင်းငါလာတဲမယ်ဟေးမင်းအိမ်မှာဒါမှမဟုတ်ငါတဲဖို့နေရာတစ်ခုလေးစီစဉ်ပေးထားငါလာမယ်အကုန်လုံးချိတ်ဆက်ပြီးတော့မှကျွန်တော်တို့သွားကြတယ်လာကြတယ်တဘောကတနေရာနဲ့တနေရာတွားတဲ့နေရာမှာတော့မှအဲ့ဒီလိုပုံစံနဲ့ကျွန်တော်တို့တွားတာဒါတော့မှဂျားထဲမှာဒုက္ခမခံရဘူးလားခံရတာဗောခီးရခရီးပဲ
ဘလောက်ပဲခမအမှန်ကန်လေရင်နဲ့အမှန်ကန်ကားနဲ့ပဲသွားမိမိရဲ့အိမ်မှာနေတော့တက်တောင့်တက်တာမရှိဘူးဒါကတော့တေးချတယ်ခင်ဗျခီးပဲအလဆဖရကိတအတ်မင်နာဟာဒီစ်မှာတခုမှလာတယ်ခီးလာကငရဲမီအစိတ်ပိုင်းတစ်ခုလိုပဲတဘောကအဲ့မှာအခက်အကျက်တဲတော့ရှိတာပဲဘလို့ပဲဖြစ်ဒုက္ခအခက်ခဲရတော့ရှိတာပဲကိုစားခြင်းနဲ့ဟာလည်းမစားရသလိုကိုဟုတ်တယ်မလားအဲ့ဒီမှာအပေါ့အလေးစွန့်တာအစကျွန်တော်တို့တွေတော့ဗာလဲအခက်ခဲတွေဖြစ်ခီးလာမှာနည်းနည်းလေးကြက်တဲမှုကတော့ကြုံတာဒါကျွန်တော်တို့တာမန်ဘာမှမဟုတ်ပဲနဲ့ကျွန်တော်တို့စိတ်ကြိုက်တွားလာလို့ရတဲ့ပုံစံမှာတော့ဒီလိုရှိတယ်ဆိုရင်ကိုရောမြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ကိုအလ္လာဟ်မြတ်ကအမိန့်ပေးလိုက်ကိုရောမြတ်ကိုအမိန့်ပေးတာပြောင်းရှင်းကိုရောကြောက်လို့သွားတာမဟုတ်ဘူးအဲ့ဒါမှတ်ထားတော့ကျွန်တော်တို့နိုင်ငံမှာအဲ့ဒီလိုမျိုးကိုရောရဲ့ဟီဂျရတ်ပြုလုပ်မှုပြောင်းရွှေ့မှုကိုကြောက်လို့ပြေးသလိုမျိုးပုံစံနဲ့ဘာသာပြန်လိုက်တဲ့ပုံကိုယ်တွေရှိတယ်ဒါဟာမာယွန်းပါတယ်ကိုရောကြောက်လို့ပြေးတာမဟုတ်ဘူးကိုရောမကြောက်ဘူးဝါလာဟူယာအဆီမူကမီနန်နာစ်အလ္လာဟ်မြတ်ကကိုရောထိမ့်သိမ့်မယ်ဆိုပြီးပြောပြီးတာပဲအဲ့လိုပဲကိုရောမြတ်ဆလ္လာလာအလိုင်ဝါဆလမ်ဘယ်မှမကြောက်လာတဟဇန်အင်နအလ္လာဟ်မာအနာအဲ့ဒီဟီဂျရတ်ဆိုတဲ့ခီးစဉ်မှာပဲဟာဇတ်အဘူဘကာဆစ်ဒီကရာဒီအလ္လာဟ်အန်ဟူတခင်ကကိုရောမြတ်နဲ့အတူတူသွားရင်းနဲ့အဲ့ဒီဂါရီဆောင်းဆိုတဲ့လိုင်ကူလေးတစ်ခုမှာခိတခဏမလဲပုံအောင်လိုက်တယ်ခိုးအောင်လိုက်တယ်ခိုးအောင်တဲ့ခါမှာနဗီနာကနေရန်သူတွေကလာရှာနေပြီအောက်ကိုငုံကြည့်လိုက်တာနဲ့တွေ့ရပြီအဲ့ဒီလိုင်ကောင်းမှာဒါပေမဲ့လည်းပဲဗာလဲအဲ့ဒီမှာဟာဇတ်အဘူဘကာကကိုရောရဲ့အဆွေတော်ကကိုရောရဲ့နဗီနာမှာပါလာတဲ့ပုံကိုကဘာပြောလဲဟာဇတ်အဘူဘကာကအိုးတဲ့အကယ်၍တာအဲ့ဒီရန်သူတွေကကျွန်တော်တို့ငုံကြည့်လိုက်မယ်ဆိုကျွန်တော်တို့အတွက်တကယ်ကိုစိုးရင်စရာပဲရတဲ့မဲ့အေးစရာပဲနော်ဆိုတော့ကိုရောဘာမှရှိတယ်လာတဟဇန်အင်နအလ္လာဟ်မာဘာမှဝမ်းနဲ့ပူဆွေးနေစရာမလိုဘူးလေတောကတွေထားလိုက်စမ်းပါကွာတောကတွေထားလိုက်တယ်တောကကိုလောက်ကိုမလုံနဲ့တော့အလ္လာဟ်ငါတို့နဲ့အတူရှိတယ်အင်နအလ္လာဟ်မာအနာဆိုပြီးလားအလ္လာဟ်ငါတို့နဲ့အတူရှိတယ်တုံတရုံမဟုတ်ဘူးအဲ့မှာဟာဇတ်ဘကာရဲ့အဆင့်တန်းလဲသိရတယ်ဗာလဲတမန်တော်ကတွဲပြီးတော့ဗာခေါ်ပြီးငါတို့နဲ့အတူဆိုပြီးတော့ကိုရောနဲ့ဆွဲပြီးတော့ဗာလဲငါတို့နဲ့အတူဆိုပြီးဟာဇတ်ဘကာကိုပြောတော့တာငါတို့နဲ့အတူဆိုပြီးတော့ပြောလာဇတ်ဘကာရဲ့အဆင့်တန်းနည်းနည်းတော့မဟုတ်ဘူးကိုရောအမိတ်ရှိခဲ့တယ်ငါဟာဇတ်ဘကာကဒီလောက်ထိငါရဲ့ဒီသာသနာပေါ်မှာအကျိုးပြုတဲ့နေရာမှာသူ့အနေနဲ့အများကြီးပဲပေးဆက်ခဲ့တာအလ္လာဟ်ကလွှဲပြီးမပေးနိုင်ဘူးအဲ့ဒီအစားကိုတော့အများကြီးပဲခင်ဗျာအဲ့ဒီမှာဟီဂျရတ်ဆိုတဲ့အခါမှာကိုရောမြတ်ကကြောက်လို့သွားခဲ့တာမဟုတ်ဘူးကြောက်လို့မသွားခဲ့ဘူးဒါအလ္လာဟ်အမိန့်ရပြောင်းရွှေ့မှုဆိုတဲ့အခါအဲ့ဒီဟီဂျရတ်ဆိုတဲ့ဂန္ဓာကြီးမပြုတ်လို့ခင်မှာမကာမြို့မှာ73နှစ်တာကာလပတ်လုံးကိုရောမြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ကအဲ့ဒီမှာကြိုးပမ်းခဲ့တယ်အလ္လာဟ်ဖန်ဆင်းရှင်တပါးတည်ရှိတယ်ဆိုတဲ့အကြောင်းကိုဗာလဲဖိတ်ခေါ်ခဲ့တယ်ယာယူဝနာစ်ကူလူလာအီလာဟာအီလာလာတူဖလီဟူအိုကဘာဒူကဘာရာအပေါင်းတို့အိုလူသားအပေါင်းတို့အိုမနုဿလူသားအပေါင်းတို့ကိုလူအတင်တို့ပြောဆိုကြတယ်လာအီလာဟာအီလာလာကိုယ်ွယ်ခံတိုက်တော်မူလို့ရှိရင်အလ္လာဟ်တပါးတည်းပဲရှိတယ်တူဖလီဟူအတင်တို့နဘွားနထာနာအောင်မြင်သွားကြလိမ့်မယ်နဘွားနထာနာအောင်မြင်သွားကြလိမ့်မယ်ဆိုပြီးတော့တချို့စဉ်းဆိုချက်ကခါဒါလာကုမလ်အာရဘဝလ်အဂျမ်အာရဘ်တယောအာရဘ်ဟုတ်တဲ့လူတွေမင်းတို့ရဲ့ရှေ့မှာလာပြီးတော့ဗာလဲဒူးထောက်ရလိမ့်မယ်အဲ့လိုအခြေအနေမျိုးတွေနဲ့ဒီမှာစတင်ပြီးတော့အဲ့ဒီမှာဖိတ်ခေါ်တယ်အဲ့ဒီမှာလက်ခံမှုတွေတော့ရှိတဲ့ဒုက္ခတွေလည်းအများကြီးကြုံကြရတယ်ကိုရောမြတ်သွားတဲ့လမ်းတွေမှာစူးညောင်းနေချခဲ့တဲ့နမတ်တွေဖတ်နေရင်းနဲ့တခါလေကာဘာဝတ်ကျောင်းတော်မှာနမတ်မလည်းခေါင်းမှုပြုနေရင်းနဲ့ဥချလိုက်တဲ့ခါမှာအပေါ်မှာကလအုပ်တည်းမစင်ပုံတွေတင်ပေးတာတွေလည်းသူရဲ့ဖြစ်သွားတယ်အဲ့ဒီမှာလည်းကိုရောမြတ်ကမိမိအလုပ်ကိုမိမိလုပ်နေစေပဲမရက်တန့်သွားဘူးလူနဲနေလို့အင်အားမရှိလို့ဘလို့အခြေအနေဖြစ်လို့ background မရှိလို့ဘာလို့ညာလို့အစင်မပြေလို့တခုမှမဟုတ်မိမိအလုပ်ကိုမိမိလုပ်တယ်ဘလောက်ထိလုပ်လဲနဖူးကသွား if ဆိုတဲ့နေရာကိုသွားပြီးတော့ဖိတ်ခေါ်မှုပြုတဲ့အခါမှာနဖူးကသွေးတွေခြေမကိုကြာသွားတယ်နဖူးကသွေးခြေမကြာသွားတယ်တရွာလုံးတမျိုးလုံးကဝိုင်းပြီးတော့အဲ့ဒီကိုတော့အမျိုးမျိုးမကောင်းပြောတယ်ပြစ်တယ်ဒုက္ခပေးတယ်ဒါပေမဲ့အဲ့ဒီကိုတော့ဘာစကားပြောခဲ့လဲမျောလင်းချက်မမဲ့တော့ဘူးအလ္လာဟ်ဘက်ကိုဖိတ်ခေါ်တဲ့လူတွေဘယ်တော့မှမျောလင်းချက်မမဲ့နဲ့ခင်ဗျားကျွန်တော်ပြောတဲ့စကားတွေလှုပ်တဲ့လှုပ်ရက်တွေရေးထားတဲ့အရေးသားတွေအင်ရှာအလ္လာဟ်ဘယ်တော့မှအချင်းချင်းပြောခင်ဗျားကျွန်တော် ikhlas နဲ့ပြောအလ္လာဟ်နဲ့တက်ဖို့အတွက်တက်ပြောဖန်ဆင်းရှင်နဲ့တက်ဖို့အတွက်ပြောဘယ်တော့မှအချင်းချင်းမဖြစ်ဘူးအဲ့ဒီမှာကိုရောမြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ဘာမျောလင်းချက်နဲ့ပြောလဲအဲ့မှာဖရစ်တာတွေကောင်းကင်တမန်တွေကလာတဲ့ကိုရောကိုဒီလိုရရဆက်ဆက်နဲ့ဆက်ဆံတဲ့လူတွေလူမဆန်သွားဆက်ဆံတဲ့လူတွေကိုကိုရောကျွန်တော်တို့တောင်းနှလုံးနဲ့သူတို့ညှက်တပ်လိုက်မယ်ကိုရောကဘာပြောမလုံးနဲ့သူတို့ရဲ့သားစဉ်မြေဆက်ကနေဖန်ဆင်းရှင်အလ္လာဟ်ရှင်မြတ်ကိုလက်ခံတဲ့လူပေါ်လာနိုင်သေးတယ်ဆိုပြီးတော့ခိယူနာရဲ့ပုံရိပ်ကိုပြတာပေးခဲ့တကယ်ပဲအဲ့ဒီကနေမှမွေးဖွားပြီးတော့စကီဖ်လူမျိုးမုဟမ္မဒ်ဘင်ဆာကာဖီဆိုတဲ့မုဟမ္မဒ်ဘင်ဆာကာဖီဆိုပုဂ္ဂိုလ်ကြီး
ဒီဘက်ကိုကျွန်တော်တို့ရဲ့ဒီဘက်အိန္ဒိယပါကစ္စတန်ဘင်္ဂလားဒေ့ရှ်အာဖဂန်နေအဲ့ဒီနားလောက်ထိရောက်ပြီးတော့သူ့ကိုအကြောင်းခံပြီးအစ္စလာမ်အများကြီးပဲဒီဘက်မှာပြန့်နှံ့ခဲ့တယ်တကယ်ကိုမျက်မျှတတနဲ့သူကဒီမှာအုပ်ချုပ်ပြသွားပြခဲ့တယ်အဲ့လိုပုံကိုယ်တွေအဲ့ကနေအကြောင်းခံပြီးတော့ပေါ်ပေါက်လာခဲ့တယ်အဲ့ဒီမှာဘယ်တော့အခါမှမျောလင်းချက်မမဲ့ခဲ့ဒါလည်းကျွန်တော်တို့ imagine တွေအတွက်တကယ်ကိုအမှန်တရားပေါ်မှာယက်တည်နေတဲ့လူတွေအတွက်ဘယ်တော့မှမျောလင်းချက်မမဲ့အင်ရှာအလ္လာအဲ့ဒီပေါ်မှာကိုရောမြတ်ကအမျိုးမျိုးဒုက္ခတွေခက်ခဲတွေနဲ့နေရင်အဲ့ကနေဒါပေမဲ့အဲ့ဒီမှာဘာဖြစ်လာလဲအလ္လာဟ်ဘက်ကနေစွာဘာတာဝကတွေရတယ်ပဲအဲ့လိုဒုက္ခတွေခံစားရတဲ့နေပူကြက်ကြီးမှာအပူချိန်40 50ရှိတဲ့နေရာမှာဒီတိုင်းထားတယ်ပြီးပြီလားဆိုပူချက်နေတဲ့ကြောက်တုံးကြောက်ခဲတွေကိုကြောပေါ်မှာတင်တယ်အမျိုးမျိုးနှိပ်စက်တချို့စွာဘီယာအမျိုးသမီးဆိုရင်သူရဲ့အဆက်မှာလမ်းနဲ့ထိုးတက်ခြင်းတွေခံခဲ့ရတယ်အမျိုးမျိုးဒုက္ခတွေပေးခဲ့တယ်ဘာအတွက်ကြောင့်လဲဖန်ဆင်းခြင်းတပါးရှိတယ်ဆိုတဲ့ကြောင့် Rabbuna Allah ကျွန်တော်တို့ရဲ့အရှင်ကအလ္လာဟ်ဖြစ်တယ်ဆိုတာကိုပြောတဲ့ပုံမှာဒီတခွန်းနဲ့ပဲတွားပြီးတော့ဗာဒုက္ခအမျိုးမျိုးတွေလောင်ပိတ်ပြီးတော့ဗာလဲသူတို့တွေကိုအစာရည်ဇာဖြတ်တောက်မှုတွေအမျိုးမျိုးနဲ့ကြုံကြိုက်ခဲ့ရတယ်ဒါမှကန္တာပေါင်းစုံအဲ့မှာရှိတဲ့အစ္စလာမ်ကိုလက်ခံလိုက်တဲ့လူတွေကြုံကြိုက်တယ်ဒါပေမဲ့လည်းဒါနဲ့သူကကြန့်ခိုင်ပြီးမောဘူးတပါးဒီအရှင်ကိုပဲလက်ခံတယ်ကိုရောမြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ဘာပြောလဲအဲ့ဒီချိန်ကလည်းမင်းတို့ဂျန်နတ်ရှိတယ်အလ္လာဟ်နဲ့တက်မှုတွေရလိမ့်မင်းတို့ဂျန်နတ်ရလိမ့်မယ်ဥယျာဉ်တန်ဘုံတန်းရလိမ့်မယ်ဆိုအဲ့ဒီပုံမှာမနဲ့ရက်တည်တယ်ယနေ့အဲ့ဒီရဲ့ပုံရိပ်လေးတွေကလည်းပဲယနေ့ပတ်ဝန်းကျင်မှာလည်းတွေ့ရတယ်ခင်ဗျယနေ့အစ္စလာမ်ကိုလက်ခံလာတဲ့လူတွေမှာယနေ့ဒါဒီဟာကြုံကြိုက်နေကျွန်တော်အနေနဲ့အနေငယ်တင်ပြလို့အစ္စလာမ်ကိုလက်ခံလာတဲ့လူတွေမှာအခက်အခဲနှစ်ခုကြုံရတယ်ခင်ဗျတစ်ခုကတစ်ဖက်ကအစ္စလာမ်ကိုလက်မခံထားတဲ့သူ့ရဲ့မျိုးရိုးပတ်ဝန်းကျင်ကနောက်တစ်ခုကကျွန်တော်တို့ခမည်းတော်ကိုမွတ်စလင်ပါလို့ပြောနေတဲ့မိယိုဖလာမွတ်စလင်တွေကဒါဆိုခမည်းကျွန်တော်အောင်မှာဟာဘလို့ဖြစ်တာလဲအစ္စလာမ်ကိုလက်မခံတဲ့သူ့ရဲ့ငကိုပတ်ဝန်းကျင်ကသူ့ကိုဒုက္ခတွေအခက်ခဲတွေပေးတယ်စိမ့်ကားနဲ့ဆက်ဆံတယ်ဘိုက်ကားလုပ်တယ်အဆက်ဖြတ်တယ်ဒါကတော့စဉ်းစားလို့ရတယ်ကျွန်တော်တို့မွတ်စလင်တွေကဘလို့လို့ဒုက္ခပေးမှလဲသူ့ကိုပေးတာပေါ့ဗျာကျွန်တော်ဒီတွေ့ကြုံအလ်ဟမ်ဒူလ illah အများကြီးရှိတယ်ကျွန်တော်အလ္လာဟ်ဘက်ကအများကြီးကျွန်တော်မှာဝနေအောင်ရှိတယ်ခင်ဗျလက်တွေ့လဲကြုံမှုသလိုအများကြီးပဲဖြစ်နေတဲ့လူတွေကိုလည်းခွန်အားတွေဖြစ်အောင်အများကြီးပဲအလ္လာဟ်ဘက်ကပြောခွင့်တွေလည်းရခဲ့ကြုံကြိုက်ခဲ့ရတယ်မျက်ရည်မဆင်နိုင်အောင်နားထောင်ခဲ့ရတာတွေရှိတယ်အဲ့ဒီမှာဘလို့ကြုံကြရလဲဆိုတစ်ဖက်ကတော့အစ္စလာမ်လက်မခံထားတဲ့သူ့ရဲ့အတိုင်းဝိုင်းတွေကသူ့ကိုဖျက်တောက်လိုက်တယ်ပြောဆိုတယ်စတွေးတွေနဲ့ရှေ့မှာတွေထွေးသွားတယ်တချို့တွေဘယ်လောက်ထိလဲဆိုအိမ်မှာထိတ်တုံးတွေခတ်ထားတယ်ခတ်ထားပြီးတော့ပါနာတွေပြည့်ရအဲ့ဒီမှာအင်ဂျင်တဲ့ကိုယ်တလုံးနဲ့ထိတ်တုံးတွေနဲ့ကင်ပြီးတော့ကိုသူထွက်ပြေးလာခဲ့တယ်အဲ့ဒါယနေ့ခေတ်ရဲ့ပီလာတွေယနေ့ခေတ်ရဲ့အဲ့ဒီအမိုင်းတကယ်ကိုစွာဘာရီရဲ့ပုံရိပ်တွေကျွန်တော်တွေ့မြင်ခဲ့ဘူးတဲ့ခင်ဗျာအဲ့လိုပုံကိုယ်တွေယနေ့ကျွန်တော်ရဲ့ရှေ့ခ်ဆုံနဲ့မော်နာအဗ်ဒူလာဟဆန်နီရာဟ်မတ်တူလာအလိုင်တကယ်ပုဂ္ဂိုလ်ရအလအချစ်တယ်ကိုတော့ရဲ့မျိုးနွယ်တွေထဲရတယ်အဲ့ဒီပုဂ္ဂိုလ်ရဲ့ထိုင်ဝိုင်းမှာတွေထိုင်နေရင်းနဲ့ပြောပြတယ်ဒီပုဂ္ဂိုလ်တဲ့အစ္စလာမ်လက်ခံတဲ့ခါမှာတဲ့သူ့အိမ်ကလူတွေကပါနာတွေပိတ်ရိုက်တာရဲတွေနဲ့ဖမ်းခိုင်းတာပြီးရင်ထိတ်တုံးတွေခတ်ထားတာအဲ့ဒီဂျားထဲမှာသူထိတ်တုံးကိုကင်ပြီးဆရာစီကိုပြေးလာတယ်ကျွန်တော်အစ္စလာမ်ကိုလက်ခံတယ်ကျွန်တော်အဲ့မှာမနေနိုင်တော့ဘူးဆိုပြီးတော့အဲ့ဒါမင်းတို့အီမာန်ရဲ့အရာတာဘာလဲဆိုတာသိချင်သူတို့မေးကြည့်တယ်ယနေ့ရှိတယ်ခင်ဗျာယနေ့ရှိတယ်အဲ့လိုမျိုးပုဂ္ဂိုလ်တွေယနေ့ဒါပေမဲ့ခင်ဗျားကျွန်တော်ယနေ့အစ္စလာမ်ကိုလက်ခံထားတယ်ဆိုရင်မီယိုဖလားအတိုင်းဝိုင်းနေဒါရီရဲ့ခင်ဗျာအီမာန်ရဲ့အနှစ်သာရဘာတိမှလဲခင်ဗျာဒါတော့ပဲကျွန်တော်ပြောလိုက်မယ်ခင်ဗျာဘာလို့ကျွန်တော်အဲ့လိုပြောလဲဆိုတော့တစ်ဖက်ကလက်ခံလာတစ်ဖက်ကအဲ့လိုမျိုးတွေဖြစ်လာတဲ့အခါမှာဒီဘက်ကကျွန်တော်တို့တွေကဘလို့ဆက်ဆံလဲဆိုရင်ဗျာအများစုတောင်းပုံတော့ပုံလာရဆက်ဆံမှုခင်ဗျာဘလို့ဆက်ဆံလဲဟာဒီကောင်ပါမတတ်သေးဘူးမသိသေးဘူးမှန်ပါတယ်မသိသေးမတတ်သေးဘူးအခုမှလာတာလေစွာဘာတွေအားလုံးကလည်းအစ္စလာမ်ကိုနောက်မှလက်ခံတာခင်ဗျာကျွန်တော်တို့ပတ်ဝန်းကျင်မှာပြောတယ်နောက်မွတ်စလင်ပေါ့ဗျာပြောနေတယ်အဲ့ဒီအစ္စလာမ်ကိုလက်ခံလာတဲ့လူတွေကြီးပဲအဲ့ဒီမှာလာတယ်မတတ်သေးဘူးမသိသေးဘူးဆိုပြီးတော့သူ့ကိုနှိမ်ချတဲ့အကြည့်တွေနဲ့ခင်ဗျာကျွန်တော်တို့ကနှွေးထွေးစွာဆက်ဆံလိုက် तू ကနောက်ကျတော့မွတ်စလင်ပတ်ဝန်းကျင်ကိုမလာရဲတော့ဘူးခင်ဗျာတရားဟောတဲ့ပတ်ဝန်းကျင်လာပြီးဆိုကြည့်လိုက်ခုမှသူခွန်ဘာမတတ်သေးဘူးဆိုပြီးတော့နှွေးထွေးနဲ့ပျော်ရွှင်ပြီးဝမ်းမြောက်ပြီးတော့ထွေးပွေးလိုက်တာမဟုတ်ဘူးယနေ့ကျွန်တော်တို့ပတ်ဝန်းကျင်မှာတွေ့ရတဲ့ပလီသိမ့်မလာတဲ့လူကိုပလီလာတဲ့ချိန်မှာပြောလဲဟာဟဲ့အောင်မေးရောင်ပြီးရောက်လာတာလားလာမပြီးရောက်လာတာလားပြောလိုက်တာတကယ်တမ်းကျရင်အဲ့လိုပြောမှာမဟုတ်မိတ်ဆွေဘလို့ပဲချမ်းသာပါညာနှွေးထွေးနဲ့ကိုကကြိုဆိုရမှာလေအဲ့ဒီမှာတွေတွိုက်တော့ကန်ထောက်တယ်လို့ဖြစ်သွားတယ်ယနေ့ကျွန်တော်တို့တွေလည်းအဲ့လိုပဲကျွန်တော်တနေရာမှာတွေ့ရတယ်ထမင်းဆိုင်လေးမှာသူတို့အမျိုးသမီးနဲ့အမျိုးသားနဲ့ထားပါတော့အိမ်ထောင်ရေးကိစ္စတစ်ခုဖြစ်သွားတယ်ဖြစ်သွားတော့အမျိုးသမီးကနောင်မွတ်စလင်လဲဒီမှာသားသမီးတွေလည်းရှိတယ်နေတဲ့နေရာကဘာသာခြားတောထဲမှာနေတာ
အဲ့ဒီဟိုးပဲတော်တော်လေးကိုဘာသာချတော်ထဲမှာလန်ခီရဲ့တနေရထမင်းဆိုင်လေးတစ်ခုဖွင့်လာတာအဲ့မှာကျွန်တော်တို့ထမင်းသွားစားတော့ကြုံတော့ကျွန်တော်ကသိတာဟာသူ့နဲ့အစ္စလာမ်နဲ့ဒီလိုချင်းနေဆိုတော့အားမငယ်နဲ့နော်ပြောပါကျွန်တော်တို့တွေအနေနဲ့ခင်ဗျားတို့ကျွန်တော်နိုင်တဲ့ဘက်ကနေကျွန်တော်တို့ပေါ့နော်ဒါအားမငယ်နဲ့ခင်ဗျားယုံကြည်လက်ခံထားတဲ့အစ္စလာမ်ကတကယ်ကိုကောင်းမွန်တဲ့သာသနာဖြစ်တယ်ခင်ဗျားရွေးချယ်ထားတဲ့အောင်နဲ့တိလိုအပ်တဲ့အကူအညီတွေပြောလို့ဆိုကျွန်တော်နိုင်တဲ့လောက်လုပ်ပေးမယ်ကျွန်တော်တောင်းစုပြုတ်ပေးမယ်နော်ပေါ့စားတဲ့အဲ့ဒီမှာ तू ပါပြောလို့ကျွန်တော်ကိုဗျာကျမထမ်းမှာကျမစီမှာလာတယ်ထမင်းတွေပါလေလာစားတယ်တဲ့တချို့လာစားတော့ထားပါတော့သူ့အနေနဲ့ငကိုကလေးကကျမနဲ့ပတ်သက်ပြီးတော့တန်တရားဖြစ်သွားတယ်ယောက်ျားကိုအကြောင်းခံပြီးကျွန်တော်အစ္စလာမ်လက်ခံတယ်အဲ့ဒီယောက်ျားနဲ့အခုကွဲသလိုဖြစ်သွားတဲ့ခါမှာကျမနဲ့ပတ်သက်ပြီးတန်တရားဖြစ်လို့ကျမချက်တဲ့ကြက်သားဟင်းတွေမစားခြင်းဘူးဆိုနေပါတဲ့ငကိုရမမာနဲ့မှာပြီးတော့တဲ့ချိန်ကျမှယွန်းသလိုလိုရှာသလိုလိုနဲ့လှုပ်လိုက်တာဘာတဘောကြီးလဲကျမနောင်တမလုံးကိုယုံနေတဲ့တတိကျရင်အလရှိမှာအဖြေပေးရမှာတကယ်ကိုခင်ဗျာအဲ့လိုနဲ့ပြောရင်းနဲ့အမျိုးသမီးခင်ဗျာအဲ့မှာမျက်ရည်ကျလာကြာရင်လည်းမှာဒါနဲ့ပြောခဲ့တဲ့မိတ်ဆွေတွေတချို့ကိုမေးကြည့်တော့တကယ်လဲအဲ့လိုလုပ်တာဘာစကားပြောလဲဆိုတော့အေးတဲ့ဆရာရဲတဲ့ကျွန်တော်တို့ကတန်တရားရှိတယ်လေးတဲ့အဲ့လိုဘလို့ပဲချမ်းသာဆိုရင်အဲ့ရနဲ့ကျွန်တော်တို့လည်းမာပြီးသွားပြီတဲ့အဲ့ရနဲ့ကျွန်တော်မစားဘူးဘာညာလှုပ်လိုက်တာဘာညာဒါကိုသူတို့ကဂုံယူပြီးပြောတာအဲ့ဒီမီယိုဖလောင်စင်เนี่ยဂုံယူပြီးပြောတာခင်ဗျမားတာဗောဒီအကြီးကရက်ဆက်မားတာဗောဗျာကိုတော်မြတ်ကိုအလ္လာဟ်ဆေးလွတ်လိုက်တာကလူတွေကိုဂျဟန္နမ်ပို့ဖို့မဟုတ်ဘူးလူတွေကိုဂျန်နတ်ကိုခေါ်ဖို့လာခဲ့တာကိုတော်ကိုယ်တိုင်ကိုဘာမရှိလဲယဆေရူဝလာတူအဆေရူဘရှိရူဝလာတူနာဖေရူအတင်းတို့လွယ်ကူမှုကိုပြတာခက်ခဲအောင်မလုပ်နဲ့လွယ်ကူမှုကိုပြတာလို့ပြောခဲ့တာခက်ခဲအောင်မလုပ်ခိုင်းခဲ့ဘူးကိုတော်ကိုဆေးလို့လေယိုခရီဂျန်နာဆာမီနာဇူလူမာတီလာနူရ်ကိုရမပြောတာအဲ့ဒီလူတွေကိုအမောင်ထုတွေကနေဆွဲထုတ်ပြီးအလင်းတရားကိုခေါ်ခဲ့ဖို့အတွက်အခုကအမောင်ထုကိုကန်ချနေတဲ့လူတွေဖြစ်နေတယ်ခင်ဗျားကျွန်တော်မွတ်စလင်တွေကအဲ့လိုဆက်ဆံတာခါကာတီတီဆက်ဆံတာရက်ဆက်ဆံတာဒါကြောင့်မို့လို့ခင်ဗျားကျွန်တော်ဘာသာချားတွေကိုဘလို့ပဲဖြစ်ဖြစ်သူ့ဖိုင်းတူနိုင်ထိမ်းများမှုအကြောင်းခံပြီးတော့ဘလို့ပဲဖြစ်ဖြစ်အစ္စလာမ်ကိုလက်ခံတယ်ဆိုရင်အဲ့ဒီလိုမှခင်ဗျားကျွန်တော်လုံရကြောင်းမလို့တခါတလေ तू ကပြန်ပြီးတော့ဘာသာကိုစွန့်လွတ်လိုက်တယ်ခင်ဗျားကျွန်တော်တယောက်တည်းမားသွားတာမဟုတ်ဘူးခင်ဗျားကျွန်တော်ကိုချစ်တဲ့အစ္စလာမ်နဲ့နစ်နာတယ်ပုံရိပ်တွေလည်းကျွန်တော်တို့တွေ့ရတယ်တခါတလေမှာကျွန်တော်တို့တွေအားလုံးကိုယ်တိုင်ကိုဗာလဲအမုန်းခံလိုက်ရတယ်ငခုံးမတကားကြောင့်တလေလုံးပုတ်တယ်လို့ပဲအဲ့လိုမျိုးတွေလည်းရှိတယ်တခါတလေကိုလူကလွန်နေတာတွေရှိတယ်ခင်ဗျားကျွန်တော်မှတ်တာအခုမှလက်ခံလာတယ်အဲ့ဒီလိုလူမျိုးတွေဘယ်လိုပြုတ်ပြင်မလဲအစ္စလာမ်တော်မှာအဲ့ဒီမှာမက္ကာဆိုတဲ့ဘဝသက်တမ်းမှာကိုရမဲ73နှစ်တာကာလမှာအလ္လာဟ်ရှင်မြတ်ကချက်ချင်းအရက်ဟာရမ်လို့မတတ်မှဘူးခင်ဗျာအရက်ကိုဟာရမ်လို့မတတ်မှဘူး73နှစ်တာကခင်ဗျာဘူခါရီကျမ်းမှာတွေ့ရတယ်ဟာဇရတ်ဟမ်ဇာအရက်မူးနေတာအရက်ဟာရမ်မကြခင်မှာအရက်မူးနေနဲ့ကိုရောကိုကြည့်တယ်တမာရလာရိုင်တိရိုင်တိုင်လေးဖြစ်နေတယ်ကိုရောအပေါ်အောက်ကြည့်နေတယ်အဲ့ဒီချိန်မှာမျက်လုံးတွေကနီးရဲနေတယ်အဲ့ဒီလိုဆင်းဆိုချက်တွေရှိတယ်ခင်ဗျာအဲ့ဒီမှာအရက်ကိုတဆင့်ချင်းတားခဲ့တာလူရဲ့ပင်ကိုပြီးတော့အလ္လာဟ်ရဲ့ဒီလမ်းစဉ်ဆွနတ်တော်တော်မှာအလ္လာဟ်ရှင်ကိုတော့ဖန်ဆင်းထားတဲ့ဖန်ဆင်းရှင်အတိဆုံးမောတဆင့်ချင်းစီတားတာရက်ထဲမှာအဆိုးကပုံများတဲ့အကောင့်တဲ့အရက်ကိုနမတ်ဖတ်တဲ့ချိန်အရက်မတောင်းနဲ့နောက်ဆုံးမှဟာရမ်ဆိုပြီးချတာအဲ့လိုပုံစံ step by step ပြောင်းလဲလာချက်ချင်းကျွန်တော်တို့ရဲ့မွတ်စလင်တွေခင်ဗျာရမ်ဇန်လမှာတော့မှခင်ဗျာတီလျက်နဲ့အာလင်နဲ့အရှိမှာကောအကုန်ရှိမှာမောက်ပြီးတော့ဖြော်ရည်တောက်ရဲတယ်ပလီနဘေးနားမှာရှိတဲ့လက်ဖေးဆိုင်တွေပြေးသွားတယ်ခင်ဗျာဂျုံမာပြီးတဲ့ချိန်မှာအဲ့ဒီလိုမျိုးအဆက်တရားကိုမရှိတဲ့နွားသားတာမွတ်စလင်တွေကိုအများကြီးပဲခင်ဗျာအဲ့လိုမျိုးတွေကိုအများကြီးပဲပြီးတော့ဗာပြောလဲတခြားကြိုင်ဟာဘလို့တွေဖြစ်တယ်ဘာတွေဖြစ်တယ်သူ့မှာရှိတဲ့အီမန်ကိုတန်ဖိုးထားသူ့မှာရှိတဲ့အစ္စလာမ်ကိုတန်ဖိုးထားသူ့မှာနားမလည်သေးလို့ဖြစ်တာဆိုပြီးတော့ကိုကသွားပြီးဂိုးနာစိမ့်နဲ့ခေါ်ယူတဲ့အလုပ်တွေကိုလုပ်ရမှာပြောဆိုတဲ့အလုပ်တွေကိုလုပ်ရမှာဒါပေမဲ့ကျွန်တော်တို့ခင်ဗျားတို့ပေါင်းဝန်းကျင်မှာတကယ်ကိုအစ္စလာမ်ကိုလက်ခံထားပါတယ်ဆိုတော့အဲ့ဒီလူတွေအတိုင်းဝိုင်းနေကြအောင်လဲအစ္စလာမ်ကိုနောက်မှလက်ခံလာတဲ့လူတွေဝေးသွားတာတွေအများကြီးရှိတယ်ခင်ဗျာအဲ့ဒီလိုလူမျိုးကကိုယ်အစ္စလာမ်ကိုတိတ်ခါချတဲ့လူမွတ်စလမန်တို့ကိုတိတ်ခါချတဲ့လူခင်ဗျာမှတ်ထားအဲ့ဒီလိုပြေးသွားတဲ့မွတ်စလင်မဟုတ်ဘူးဒါကြောင့်မလို့ကျွန်တော်တို့နောက်ဆုံးပါပြောရလဲအစ္စလာမ်လက်ခံလာတဲ့လူတွေနဲ့တွေ့ပြီဆိုခင်ဗျာလူနဲ့မူခွဲမြင်ပါစေနော်လူကလူမူကမူခွဲမြင်ပါစေနော်ဘာလို့ကျွန်တော်ဒီစကားပြောလဲဆိုကျွန်တော်တို့မွတ်စလင်လို့ပြောတဲ့အတိုင်းဝိုင်းမှာလည်းပဲခင်ဗျာလူမဆန်တဲ့လူတွေအများကြီးပဲတခိုးတွေအများကြီးဂျဘိုးတွေအများကြီးပြည့်စားကောင်တွေရှိတယ်ကျွန်တော်တို့ထဲမှာခမ ्या ကိုရက်ဆက်ဆာမဲ့ကောင်တွေပါလွှာမဲ့ကောင်တွေရှိတယ်လိမ်မဲ့ကောင်တွေရှိတယ်ညာမဲ့ကောင်တွေရှိတယ်ဂျင်းထဲမဲ့ကောင်တွေရှိတယ်ခမ ्या သူတို့ကြည့်ပြီးတော့အစ္စလာမ်ကိုမကောင်းမမြင်နဲ့နော်မူကမူလူကလူခွဲမြင်ပါပြောရတယ်နောက်ဆုံးမှာ
ကျွန်တော်တို့အဲ့လိုနဲ့ရှက်ရပေါင်းလဲမနေတော့ဘူးရှက်ရပေါင်းလဲဒါကျွန်တော်တို့ပြင်ရမယ်တကယ်တမ်းကကျွန်တော်တို့ community ထဲရောက်လာပြီပတ်ဝန်းကျင်ကိုသူနှွေးထွေးတော့မှာပျော်ရွှင်တော့မှာတော်ပြီးကျွန်တော်မတွားချင်တော့ဘူးကျွန်တော်ရဲ့အမျိုးရင်းနေတော့မှဒီလောက်မှနှွေးထွေးမှုမပေးနိုင်ဘူးကျွန်တော်ရဲ့အမျိုးရင်းနေတော့ကျွန်တော်တို့ဒီလောက်ထိမချစ်ဘူးဂုံပေးမပေးဘူးဒီလောက်ထိကြီးကောင်းကောင်းမဆက်ဆံတာမဟုတ်ဆိုအဲ့ဒီလိုနှွေးထွေးမှုရတော့မှာအခုကပြောင်းပြန်ဖြစ်သွားတယ်ခင်ဗျပို့ပြီးတော့ယွန်သွားတာတွေဖြစ်သွားတယ်နော်ဥစပစ်လာအဲ့လိုအခြေအနေမျိုးတွေနဲ့ကြုံရရင်ဒါခင်ဗျားကျွန်တော်လှုပ်ရကြောင်းတချို့တွေမိုတာဖြစ်သွားတယ်လာပြောပြဆရာဘယ်လိုလုပ်မလဲဗျာခင်ဗျားကျွန်တော်ကတော့ကမှမထားတာကျွန်တော်တို့ခင်ဗျားတို့ကယူလိုက်တယ်တချို့တွေကတော့ယူပြီးသွားတယ်ငွေကြေးရှာပြီးရင်ပြီးရောပတ်ဆိုင်ရရင်ပြီးရောဘယ်နှချိန်များခင်ဗျားကျွန်တော်အိမ်မှာတာလင်လောက်ပေါ့ဗျာဖဇိုင်းလေးအမတကယ်ကောင်းနေစာအုပ်ဂျမ်အာတီတဘလစ်မှာပဲဖတ်ရမယ်ဆိုတော့မဟုတ်ဘူးအိမ်တိုင်းမှာဖတ်တင်ဖတ်နားထောင်မတိသေးတော့တင်ပေးမယ်အမျိုးသမီးဆိုအမျိုးသမီးလိုက်အမျိုးသားဆိုအမျိုးသားလိုက်ဘလို့တွေလုပ်မယ်အဲ့ဒီတော့ကထားဖို့ကိုပထမအဆင့်မှာမထားဘူးပတ်စံပေးမယ်ငွေကြေးပေးမယ်ပြဿနာတွေဖြစ်မယ်ဘာတွေဖြစ်မယ်အကုန်လုံးကိုနဲ့တဲ့နေတဲ့အချိန်မှာကျတော့ तू ကဘာသာရေးမလေးစားဘူးတွေဘာတွေမမြင်ဘူးမတဲ့တဲ့အချိန်မှာကျတော့ तू ကဘာဖြစ်တယ်ဘာသာရေးမလေးစားဘူးဘလို့တွေဖြစ်တယ်ဘာတွေဖြစ်တယ် तू ကိုပြောနေတဲ့လူကိုယ်တွေကနံပါတ်15ချိန်မရှိဘူးလိန်စားနေတာညာနေတာအကုန်ပြစ်တွေကျူးလွန်နေတာခိုးပြီးခွက်ပုံချနေတာတွေကရှိသေးတယ်ခင်ဗျားကျွန်တော်ဒါပတ်ဝန်းကျင်မှာရှိတရားတွေဒါတွေပြောနေတာကိုတိုင်းနဲ့အရင်ဆုံးခင်ဗျားကျွန်တော်အဲ့ဒီလိုမျိုး reaction တွေတံပြမှုတွေအများကြီးပဲပတ်ဝန်းကျင်တွေမှာတွေ့မြင်နေရတယ်ကျွန်တော်တို့အဲ့ဒီလိုအစ္စလာမ်ကိုနောက်မှလက်ခံလိုက်လူတွေခင်ဗျာတစ်ဖက်ကဒီလိုမျိုးတုံရတယ်သူ့ရဲ့အစ္စလာမ်လက်မခံထားတဲ့ဒီအမျိုးတွေအတိုင်းဝိုင်းနေရကျင်လိုက်တဲ့ဓာတ်ကိုလည်းခံရလို့တစ်ဖက်ရဲ့အဲ့လိုအစ္စလာမ်ကိုနားမလဲတဲ့အပေါ်ယံအစ္စလာမ်လက်ခံထားတဲ့နာမည်ခံမွတ်စလင်တွေရဲ့လောက်ရဆိုးတွေတဲ့ဓာတ်လည်းခံရတယ်ခင်ဗျာအဲ့ဒီမှာအဲ့လိုမျိုးနဲ့တွေ့ရတယ်သူတွေပြန်လဲပြီးတော့ထားပါတော့အဲ့ကနေအစ္စလာမ်က73နှစ်တာကာလပတ်လို့ဆောဘာတောင်ကတွေကိုရမေဆလလောလ္လဟ်အလိုင်းအဲ့ဒီမာရီလိုင်းတိုင်းနဲ့ယုံကြည်မှုကလုံးဝကိုခိုင်မာသွားပြီ strong ဖြစ်သွားပြီသူတို့ဘာကြီးတစ်ခုလုံးကိုလမ်းပြနိုင်တဲ့ကမ္ဘာအာဇာနည်အဆင့်တွေရောက်သွားပြီဆိုတဲ့အခါမှာအလ္လာဟ်ဘက်က order လာတယ်သူကဟီဂျရတ်လုပ်တော့အမိန့်လာတယ်အခုဟီဂျရတ်လုပ်တော့ကဘာကြီးကိုမင်းတို့တွေကလမ်းပြရတော့မယ်အီလာတဖအလူကိုတကွန်ဖစ်နာတွန်ဖီလ်အော်ဒီဝဖာဆာဒွန်ကဘီရ်ဆိုပြီးလာတယ်မင်းတို့တွေကအဲ့ဒီအလုပ်ကိုမလို့လောကကိုလမ်းပြရမယ်အလုပ်တွေကောင်းမှုညွှန်ကြားမကောင်းမှုမြတ်တာအလုပ်တွေလောကမှာမတရားမှုတွေဖြစ်နေတယ်အဲ့ဒီအချိန်မှာကိုချင်းတီလာတွေပျက်စီးနေတယ်လိမ်လည်မှုတွေဖြစ်နေတယ်ရှက်ခွက်လေးကိစ္စတွေနဲ့ပြင်းနေနေတယ်အကုန်လုံးပဲဂန္ဓာတိုင်းမှာပျက်စီးနေတယ်အဲ့ဒီမှာမင်းတို့တွေကကောင်းမှုညွှန်ကြားမကောင်းမှုမြတ်တာတွေမပြုလုပ်ဘူးအစ္စလာမ်ကချပေးလိုက်တာဒါလူသားတူတရက်လုံးပဲချပေးလိုက်တာဒါတွေကိုမပို့ချဘူးမပြုလုပ်ဘူးဆိုရင်ကဘာကြီးမှာပျက်စီးမှုပဲဖြစ်လိမ့်မယ်လက်တဆုပ်လောက်ရှိတဲ့လူတွေတသိန်းကျော်လောက်ရှိတဲ့လူတွေကိုဒီစကားဒီအမိန့်တွေပေးပလိုက်တာအဲ့ဒီလိုမျိုးအခြေအနေကိုရောက်သွားတယ်ဟီဂျရတ်ဆိုတဲ့အရာကိုလုပ်ပြီးတော့အဲ့ဒီမှာ community စပြီးတော့ပတ်ဝန်းကျင်တစ်ခုထူထောင်ခိုင်းတယ်ဒါပါတော့အဲ့ဒီမှာပတ်ဝန်းကျင်တစ်ခုထူထောင်ခိုင်းတယ်အဲ့ဒီမှာဘာသာရေးအရေးချုံဆိုတာတွေလည်းပါတယ်မိုနာဖစ်လို့ခေါ်တဲ့ဘာသာရေးအရေးချုံအပေါ်ယံပုံစံတွေနဲ့တချို့တွေအစ္စလာမ်ကိုလက်ခံတာလည်းပါတယ်အဲ့မှာဘာသာခြားတွေလည်းပါတယ်အဲ့ဒီရဲ့မဒီနာမှာကိုတော်မြတ်ရဲ့ဘလို့ပုံစံနဲ့နေထိုင်သွားတယ်ဆိုတဲ့အကြောင်းခင်ဗျားကျွန်တော်လေ့လာကြည့်စီရတ်နဗီတွေမှာဖတ်ကြည့်မြန်မာလိုဘာသာပြန်ရှိတယ်ဂါဇီဟာရှမ်ဆပ်ရဟမတ်တူလာအလိုင်ဘာသာပြန်ထားတယ်မြန်မာလိုအဲ့မှာကြည့်ကိုရောမြတ်ဘယ်လိုမျိုးဘာသာလူမျိုးမတူတဲ့လူတွေကြားထဲမှာတကယ်ကိုလုံးဝကိုနှစ်ပေါင်းများစွာစစ်ဖြစ်ခဲ့တဲ့အောက်ခါဇရတ်ဆိုတဲ့အဲ့ဒီຢာတွေကိုဘလို့ညှိနှိုင်းမှုတွေပြုလုပ်ပေးခဲ့တယ်ဘလို့စီလုံးမှုတွေပြုလုပ်ပေးခဲ့တယ်အဲ့ဒီရဲ့ plan လေးတွေကိုကြည့်အဲ့ဒီကနေ needs တွေထုတ်ယူအဲ့ဒီပုံစံလေးကိုတစ်ချက်လေ့လာကြည့်အဲ့ဒီမှာဟီဂျရတ်ဆိုတဲ့ခီးစဉ်အတွက်အလ္လာဟ်ရှင်ကအမိန့်ပေးလိုက်အဲ့ဒီမှာဟီဂျရတ်ဆိုတဲ့တချို့ခိုးပြီးပုံရှိုးကွယ်ရှိုးသွားတယ်တွေ့ရင်တပ်ပြစ်လိုက်မှာအဲ့ဒီမှာတတိရှိနဲ့ဇာရှိနဲ့ပေါ်တင်ဆိုလို့အဇာအိုမာရာဒီအလာအန်ဟူတခင်လောက်တွေ့အဇာအိုမာကတော့ပြောသွားတယ်မင်းလိုက်ရင်လိုက်ခဲ့မင်းရဲ့အိမ်ကလူကလေးတွေယတင်ဖြစ်သွားမယ်ဖားတဆိုးတွေဖြစ်သွားမယ်မိန်းမတွေဗာလေမုတ်ဆိုးမတွေဖြစ်ချင်တော့လိုက်ခဲ့ကွာဆိုပြီးတော့အဲ့လိုမျိုးနဲ့ကြာနာကိုလုံးပုံရှိုးကွယ်ရှိုးတွေနဲ့တွားကြတယ်ဘာပါတော့လဲပထမဦးဆုံးတော့မှတ်လိုက်ပြီဟီဂျရတ်ဆိုတာဒါဆွတ်လွတ်တဲ့အဓိပ္ပာယ်ပဲဆွတ်လွတ်တာခွဲခွာလိုက်တယ်ဆွတ်လွတ်တယ်ဆိုတဲ့အဓိပ္ပာယ်မိမိရဲ့အိမ်ယာအကောလုံးသွားပြီဒါဆွတ်လွတ်ပြီးသွားပြီယနေ့ကျွန်တော်တို့ခီးထွက်မယ်ဆိုရင်တော့ပြန်လာရင်မှလည်းကိုယ့်အိမ်ကိုယ့်ယာပဲဘယ်သူမှမသိမ်းသွားတယ်ဟီဂျရတ်ကဆွန့်ခွာတော့တယ်ဘာဖြစ်လဲဒါတွေအကုန်လုံးဆွတ်လွတ်ပြီးသွားပြီထားလိုက်တော့အဲ့ကနေမှသွားတဲ့လမ်းမှာလည်းအန်ဒီယယ်တွေကြီးပဲသူတို့ကဘာလုပ်မလဲအဲ့ဒီအန်ဒီယယ်တွေမှာဘယ်အချိန်မိသွားမလဲဘယ်အချိန်အသက်ခံရမလဲဘာလဲအသက်ကိုဖက်ထုတ်ပြီးတော့သွားနေရတယ်ကြောက်ယွန်းနဲ့သွားနေရတယ်ပြီးကြတော့ဟိုရောက်ပြီဆိုရင်ကဘယ်လိုနေရမလဲအဲ့ဒီမှာစွာဘာတာဝကတွေရေမြေမတူတော့ဟိုမှာယောဂါတွေဖြစ်တာလည်းဖြစ်ဘယ်လိုနေထိုင်ရမလဲဘာလို့စားတော့ရမလဲဆိုတဲ့အရာကလည်းစီမံကိန်းမရှိဘူးဒီကနေသွားလို့ကဲငါဘယ်ဟိုတယ်မှာကပိုကင်လုပ်ပေးထားလိုက်မင်းတို့အိမ်မှာလာတဲမယ်နော်ဘယ်လိုလုပ်ပေးထားလိုက်မရှိဘူးအမ
ဒါပေမဲ့ဟိုကလည်းတကယ်ကို ansari တွေလို့ခေါ်တယ်ကူညီမဲ့မဒီနာမှာရှိတဲ့ပုံကိုယ်တွေသူတို့မှာကူညီတယ်ဆိုတဲ့အရေးချင်းရှိလို့ကိုသူ့နာမည်ကိုပါပြောလဲ ansar ဆိုပြီး ansar ဆိုတာကူညီတဲ့လူတွေကူညီတဲ့ဆိုတဲ့အရေးချင်းတွေအဲ့ဒီလိုဘာသာကောင်းမွန်တဲ့လောက်ရက်တွေလုံနေတဲ့လူတွေကိုကူညီတယ်ဆိုတဲ့လူတိုင်းနာလည်းပဲ ansari တွေရဲ့အဲ့လိုအဆင့်တန်းပြောင်းရင်တော့ ansari ရဲ့စီးရင်ထဲမှာတော့ပါတော့မှာပဲဒါကြောင့်မို့ Imam Bukhari rahmatullah alayhi ကဘာကူကန္တာကူပါတယ်ayatul iman hubbul ansar wa ayatul nifaq bughdul ansar ဆိုပြီးတော့အီမန်ရဲ့နမိတ်လက္ခဏာဆိုရင် ansari သာသနာကိုရိုင်းပင်ကူညီနေတဲ့ ansari တွေကိုချစ်ချင်းအဲ့ဒီ ansari တွေဆိုတဲ့ list တွေရဲ့အောက်မှာပါလဲတကယ်ကို din ကိုကူညီတဲ့လူကောင်းမှုညွှန်ကြားမကောင်းမှုမြတ်တာတွေလုပ်တယ်ကောင်းရာတွေအလုပ်ကိုလှုပ်ဆောင်နေတဲ့လူတွေအားလုံးကိုချစ်ချင်းဟာအီမန်ရဲ့နမိတ်လက္ခဏာယုံကြည်ခြင်းရဲ့နမိတ်လက္ခဏာတဲ့အဲ့ဒီလိုလူမျိုးတွေကိုမုန်းတီးခြင်းဟာဘာသာရေးအရေးချုံရဲ့နမိတ်လက္ခဏာတွေပဲတဲ့အဲ့ဒီမှာ ansar သူတို့တွေလည်းဘရောင်းဝါကိုပေးလိုက်တာမှနဲမနဲ့ဟိုကမိန်းမ၄ယောက်ရှိတယ်ဆိုရင်တော့2ယောက်ကိုပေးလိုက်တယ်အိမ်နှလုံးရှင်တစ်လုံးပေးပလိုက်တယ်စီးပွားရေးနှစ်ခုရှင်တစ်ခုကိုပေးပလိုက်တယ်အဲ့ဒီလိုကူညီလိုက်တာအလ္လာဟ်ရှင်ကအလုံးမဲ့နှစ်သက်သွားတယ်အလုံးမဲ့နှစ်သက်သွားတယ်တစ်ဖက်ကနေမှအဲ့ဒီလိုအသက်ကိုဖတ်ထုတ်ပြီးတော့မှရွှေ့ပြောင်းရတာတောယုံတန်ယုံအရာမဟုတ်ဘူးဟီဂျရတ်ဆိုကျွန်တော်တို့ကလွယ်လွယ်ပြောတယ်ဟီဂျရတ်ပြောလိုက်တယ်မထင်နဲ့ခင်ဗျာမထင်နဲ့ဟီဂျရတ်ဆိုတဲ့အရာအဲ့လောက်မလွယ်ဘူးခင်ဗျာအဲ့ဒီလိုစွာပါတွေကစဒေးပြီးတော့အနစ်နာခံပြီးသွားလိုက်တာဘာအတွက်သွားတာလဲအလာကလီမတ်လာမတ်အလ္လာဟ်နှစ်သက်တဲ့စီမံကိန်းကြီးအလ္လာဟ်နှစ်သက်တဲ့လမ်းစဉ်ကြီးတစ်ခုကိုအကောင့်ထဲပေါ်ဖို့အတွက်လောကလူသားတွေအားလုံးလိုအပ်နေတဲ့လောကလူသားတွေအားလုံးတာယာငြိမ်းချမ်းဖို့အတွက်ဖာသင်းရှင်ရဲ့နှစ်သက်တဲ့စီးစနစ်ကြီးတစ်ခုကိုအကောင့်ထဲပေါ်ရမယ်ဆိုပြီးတော့အဲ့ဒီလိုမျိုးပြောင်းရွှေ့ခဲ့တာအဲ့ဒီမှာပြောင်းရွှေ့ခဲ့တာပဲအဲ့လိုအနစ်နာခံခဲ့တာစဒေးခဲ့တာမိမိအောက်စာကိုလည်းဆွန့်လွတ်သလိုမိမိအတက်ကိုလည်းဖက်နဲ့ထုတ်ပြီးတော့ရုန်းကန်သွားလာခဲ့ရတာအဲ့လိုမျိုးနဲ့သွားလာနေကိုရောမြတ်လည်းဘလောက်ဒီဒုက္ခတွေခံရလဲကိုရောမြတ်ခီးစဉ်လမ်းလျှောက်ရင်းနဲ့ခြေထောက်တွေမှာအရေးကြီးမှုတွေပေါက်လာတယ်အဲဒါဘကစဒေးကရာဒီလာမစကင်ကကိုရောပွေ့ပြီးတော့ရှောက်ခဲ့တယ်ဟုတ်တယ်မလားတကယ်ကိုအများကြီးပဲအဲ့ဒီမှာဒုက္ခတွေခံခဲ့ရတယ်နောက်ဆုံးမဒီနာရောက်တယ်အဲ့ဒီမှာနေတိုင်းနေတဖြည်းဖြည်းနဲ့အမှပတ်ဝန်းကျင်ကြီးတစ်ခုဖြစ်လာတယ်ကိုရမေဆလလောအလိုင်ဝဆန်အဲ့ဒီမှာပဲစီလုံးစုစည်းမှုတွေအဲ့ဒီမှာရက်ွက်ရက်ရွာနိုင်ငံဒေတာတွေဘလို့ထူထောင်ရတယ်ဘလို့တွေစီးမြင့်တွေလောက်ရတယ်အဲ့ဒီမှာ order တွေကကြာပြီအဲ့မှာလာပြီချက်ချင်းဆိုလို့ rosa ဆိုတာတွေစလုံးဝကို order တွေကဗာလေတောက်လျှောက်လာပြီအဲ့ဒီချိန်မှာအင်အားတွေဖြစ်လာတာနဲ့အညီသူ့ရဲ့ခန္ဓာရည်ချင်းနဲ့အညီလိုအပ်ခြင်းတွေရဲ့တောင်းဆိုမှုနဲ့အညီသူ့ရဲ့အကောင်အဆိုးလိုအပ်ချက်တွေရဲ့တော့အကောင်လိုအပ်ချက်တွေပါရှိမလဲလာနိုင်တဲ့အန်ဒီရဲ့အဆိုးတွေကဘာတွေရှိမလဲအဲ့ဒီကနေအညီ order တွေကကြာတာဆိုမှလဲ10နှစ်အတိုင်းတာကာလပတ်လုံးမှာအဲ့ဒီအမိန့်တွေကြာတယ်ပေါင်းလိုက်မယ်ဆိုတော့23နှစ်တာကာလအတွင်းထဲမှာကုရ်အာန်နဲ့ပြည့်စုံသွားတယ်အဲ့ဒီမှာကုရ်အာန်မြတ်ဆလ္လာလာဟ်အလိုင်ဝါဆလမ်ကလာအဲ့ပြည့်စုံသွားပြီတာဒနာဟာအလ်ယောမအကမလ်တူလကုမ်ဒီနကုမ်ဝအတမမ်တူအလိုင်ကုမ်နီအမတီဝရဒီတူလကုမ်အလ်အစ္စလာမ်ဒီနာယနေ့ငါရှင်မြတ်ဟာဒီတာဒနာကိုပြည့်စုံအောင်ပြုလုပ်ပေးလိုက်ပြီဖြစ်တဲ့အတင်တို့ကိုအစ္စလာမ်ကိုပဲငါလက်ခံမှာဖြစ်တဲ့အတင်တို့ပေါ်မှာလည်းတကယ်ကိုငါစီးစိမ်တော်ကိုပြည့်ဝအောင်ပြုလုပ်ပေးလိုက်ပြီဆိုပြီးတော့အစ္စလာမ်ကပြည့်စုံသွားပြီ perfect ဖြစ်သွားပြီ update ဖြစ်ပြီးတော့ပဲဖြစ်တဲ့ခေတ်ကာလတိုင်းနေရာဒေသတိုင်းတွေအများအားဥဆောင်နိုင်တဲ့သာနာဖြစ်တဲ့အစ္စလာမ်ကရင်ပေါင်တန်းတဲ့သာသနာမဟုတ်ဘူးအစ္စလာမ်ကဥဆောင်ဥရွက်ပြုတဲ့သာနာဖြစ်တဲ့အဲ့ဒီသာနာလိုအပ်နေတယ်ယနေ့အမေရိကလည်းလိုအပ်နေတယ်အင်္ဂလန်လည်းလိုအပ်နေတယ်ယနေ့အကုန်လုံးလိုအပ်နေတယ်ယနေ့အကုန်လုံးလိုအပ်နေတယ်တကဘာလုံးလိုအပ်နေတယ်ဆော်ဒီအာရဗ်လည်းလိုတယ်ဒီနောက်တော့ဒီနိုင်ငံရက်ွက်ဒေတာလည်းလိုတယ်ဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်ကဒါဟာတကယ်လိုအပ်နေတဲ့အရာဖြစ်ပါတယ်ဆိုတဲ့အကြောင်းကိုပြသတတ်ဖို့လိုတယ်ကျွန်တော်တို့ကိုယ်တိုင်နဲ့လက်ခံထားဖို့လိုတယ်ကျွန်တော်တို့ကိုယ်တိုင်နဲ့လိုက်နာဖို့လိုအပ်တယ်စိတ်ရောကိုယ်ပါလိုက်နာပြီးတော့ကျွန်တော်တို့ပတ်ဝန်းကျင်မှာလည်းပဲဒါဟာလူ့ဘဝလမ်းစဉ်ကြီးခမရတောင်းကြည့်ဆွဲကြည့်ခမရယနေ့ပတ်ဝန်းကျင်မှာတွေ့နေရတယ်ယနေ့ဗာလဲအခုလိုအခက်ခဲတွေဖြစ်တယ်ဝေကြကမ်းကြတယ်အဲ့ဒီမှာတွေစီးစနစ်တွေမကြဘူးလမ်းပါဆက်တွေတွေမကောင်းဘူးဘလို့တွေဖြစ်တယ်အုပ်ချုပ်မှုပုံစံတွေဘလို့တွေဖြစ်တယ်ဒီမှာကြည့်အစ္စလာမ်ရဲ့စနစ်ရှိတယ်စီမံကိန်းရှိတယ်ကဘာကြီးကိုခမရကျွန်တော်စာနမူနာဖြစ်နေပြသပေးရမှာခင်ဗျာကျွန်တော်အခုအမျိုးမျိုးအော်နေတဲ့အမျိုးသမီးတွေအမျိုးမျိုးထိပါစော်ကားမှုတွေလိန်ဆက်ဆံလိန်တိုင်းဆိုင်ရာစော်ကားမှုတွေဖြစ်တယ်ဘလို့စော်ကားမှုတွေဖြစ်တယ်ဘလို့နှိပ်ကွပ်မှုတွေဖြစ်တယ်မြတ်တာမှုတွေမရှိဘူးတာတူညီမြဓာတ်တူညီမြတွေကျွန်တော်တို့လိုလားတယ်လူခွင့်ရင်းတွေလိုတယ်ဒါတွေအားလုံးအစ္စလာမ်မှာရှိပြီးသားပဲဒါတွေအားလုံးခင်ဗျာကျွန်တော်လက်တွေ့ကြအကောင့်တွေလည်းဖော်ပြမယ်မိတ်လည်းမိတ်ဆက်ပေးမယ်ဆိုရင်ကျွန်တော်တို့တွေအများကြီးပဲကျွန်တော်တို့တွေအတွက်ဟာဆိုဒါကျွန်တော်အခက်ခဲတွေအားလုံးပြည်လည်သွားလိမ့်မယ်အဲ့ဒီမှာတဖြည်းနဲ့ဟာဇတ်ဘကာဆစ်ဒီကရာဒီလာအန်ဟူတခင်ဆက်လက်ပြီးတော့အဲ့ဒီမှာကိုရောမြတ်ဆလ္လာလာဟ်အလိုင်ဝါဆလမ်ရဲ့မရှိတဲ့နောက်ပိုင်းမှာဟာဇတ်ဘကာကအဲ့ဒီမှာအုပ်ချုပ်တဲ့ဥဆောင်ဥရွက်ပြုတဲ့ခလီဖာကြီးဖြစ်သွားတယ်တ
တကယ်ကိုအားလုံးရဲ့တာဝန်ခံနေနဲ့အဲ့မှာဘာသာဘကာမရှိတဲ့နောက်ပိုင်းမှာအိုမာရာဒီအလာအန်ဟူတခင်ပေါ့အဲ့ဒီမှာအိုမာရဲ့ခေတ်ကာလမှာအင်ပါယာကျဲတဲ့ကျဲလာတယ်။အိုးရှမ်ဆီးရီးယားစသဖြင့်ဖြည်းဖြည်းအင်ပါယာကြီးကအစ္စလာမ်ရဲ့အင်ပါယာကြီးကကျဲပြန့်လာတဲ့ခါမှာစီးစနစ်တွေအများကြီးပဲအဲ့ဒီခေတ်မှာအကောင့်တွေဖော်တယ်ထောင်ရဲ့စနစ်တွေဘာရဲ့စနစ်တွေတူမြောင်းရေးစနစ်တွေဘာစနစ်တွေမြို့ပြနေထိုင်မှုစနစ်တွေအများကြီးပဲဟာဇာအူဘာကာဆစ်ဒီကအုံမြင့်ချပေးခဲ့တာအစ္စလာမ်ရဲ့တကယ်ကိုအုံမြင့် foundation တစ်ခုကိုချပေးလိုက်တာအဲ့ဒီမှာကိုရောမြတ်ကတော့အကုန်လုံးအမှလုံးပေးလိုက်တယ်ကိုရောမြတ်ကဘာလဲအဲ့ဒီလိုလုံးနိုင်တဲ့အရေးချင်းတွေမွေးထုတ်ပေးလိုက်တယ်အကုန်လုံးကိုရောမြတ်ဆလ္လာလာဟ်အလိုင်ဝါဆလမ်ကဒီကုရ်အာန်ကိုလက်တွေ့ကြကြအကောင့်တွေဖော်ရင်းနဲ့ဘာလဲအဲ့ဒီမှာဒီကုရ်အာန်လည်းရှိတယ်ကိုရောမြတ်ရဲ့လုံရက်နဲ့လည်းတွဲထားတယ်ဒါဆိုရင်ပြီးပြီခင်ဗျအဲ့ဒီဟာနှစ်ခုလုံးကိုတကယ်ကိုနားလဲတယ်တကယ်ပုဂ္ဂိုလ်မှုပုဂ္ဂိုလ်မြတ်တယ်ဟာဇာအူဘကာဆစ်ဒီကပြီးပြီလားဆိုတော့အိုမာဟာဇာဥစမန်ဟာဇာအလီဟာဇာဥမာရဲ့ခင်မှာအဲ့ဒါနဲ့ဘာတစ်ခုလိုအချက်ဖြစ်လာလဲဆိုတော့နေ့ရက်တွေတတ်မှတ်တာနဲ့ပတ်သက်ပြီးတော့အဲ့ဒီချိန်ကာလမှာလည်းပဲရှိနေမှာပဲခရစ်တကရစ်တို့ဘာတို့ညာတို့ဆိုတဲ့အရာတွေပတ်ဝန်းကျင်နေမှာတွေတတ်မှတ်တာတွေသူ့ရက်သူ့ခါတွေရှိနေမှာပဲဒါပေမဲ့မူဆလမန်ကအဲ့ဒီမှာခရစ်ကကြည့်ကြည့်လိုက်ငါတို့လည်းငါတို့ရဲ့အစ္စလာမ်ပေါ်မှာအခြေခံထားတဲ့ရက်တတ်မှတ်မှုမျိုးရှိရမယ်ဆိုတဲ့မခံချင်စေကိုယ့်ဘက်ကနေအမြဲတမ်းအစ္စလာမ်ကဘယ်တော့မှအောက်ကျလောက်ကျအဖြစ်မခံဘူးဘယ်ရှုထောင့်ကမဆိုယနေ့ကျွန်တော်တို့ပတ်ဝန်းကျင်နေမှာလည်းလိုအပ်တယ်စီးပွားရေးအရာလူမှုရေးအရာပညာရေးအရာကျန်းမာရေးအရာကျွန်တော်တို့ရက်တည်နိုင်မဲ့ကိုအားကိုကိုပြီးတော့ရက်တည်နိုင်မဲ့အခြေအနေမျိုးကိုကျွန်တော်တို့ဖန်တီးထားပါကျွန်တော်တို့အစ္စလာမ်ကအဲ့ဒါကိုလိုလားတယ်အစ္စလာမ်ကချိနေတာတို့မတတ်ဆွိုင်းနိုင်တော့ပြင်းကြီးတာအစ္စလာမ်လက်မခံဘူးမင်းတို့ရက်တည်စ조사ခိုင်းထားတယ်ဒီကုရ်အာန်ကိုဖတ်ကြည့်ကိုရောရဲ့အထုပ်ပတ်တိကိုလေ့လာကြည့်ကိုရောကဒီဘက်ကိုပဲပြောထားတာစီးပွားရေးအရာလူမှုရေးအရာပညာရေးအရာကျန်းမာရေးအရာဘလို့ပုံစံပဲဖြစ်အုပ်ချုပ်ရေးအရာကဏ္ဍပေါင်းစုံမှာကိုခြေထောက်ပေါ်မှာကိုရက်တည်ပြီးတော့ကိုအစ္စလာမ်ပေါ်မှာကိုရက်တည်ပြီးတော့ဗာလဲမလုံးဝတစ်ဖက်ရဲ့အောက်ကိုရောက်သွားတာတွေမလက်မခံဘူးအစ္စလာမ်ကအမြဲတမ်းဗာလဲရင်ကော့ပြီးတော့ကိုဟာဆိုလဲရင်ပေါင်တားရုံတွေကဥဆောင်နိုင်တယ်ဆိုတဲ့အရေးချင်းကိုပြတာပေးခိုင်းတယ်အဲ့ဒီမှာလဲကြည့်လိုက်ကြည့်တမိုင်းတတ်မှတ်မယ်ဆိုတော့ရက်တတ်မှတ်မယ်ဆိုတော့အဲ့ဒီမှာဆိုအူမာရာဒီလာတခင်ကအားလုံးနဲ့မရှရာလုပ်တော့အဲ့ဒီမှာအချက်၄ချက်လောက်မရှရာဖြစ်ကြတာပေါ့အစည်းအဝေးပွဲမှာ၄ချက်လောက်ကနေတစ်ချက်ကိုကျွန်တော်တို့ရွေးရမယ်ပေါ့အနစ်ချုပ်ပြောလိုက်တာပါအဲ့ဒီမှာစာအုပ်ကျမ်းကနေမှာပါတယ်အဲ့ဒီမှာပြောလိုက်မယ်ဘာတွေ့ကိုရောမြတ်ရဲ့ဖွားတန့်စင်တဲ့အချိန်ကာလကိုအစပြုပြီးတော့ကျွန်တော်တို့တတ်မှတ်ကြမှာအဲ့ဒါနဲ့ပတ်သက်ပြီးတော့ကြတော့လေဒီမှာဒါကိုတိတ်သဘောမတူကြဘူးဒါဆိုရင်ကိုရောမြတ်ဟာစေတမန်တော်စပြီးတော့အသက်40အရွယ်တော်မှာအလ္လာဟ်ဘက်ကနေဒါစေတမန်တော်ဘွဲ့ထူးကိုရရှိတဲ့အဆင့်တန်းကိုရရှိတဲ့အချိန်ကနေတတ်မှတ်ကြမလားဒါနဲ့ပတ်သက်ပြီးတော့လည်းအဲ့လိုမဖြစ်ဘူးနောက်တတိယတစ်ချက်မှာကိုရောမြတ်ဆလ္လာလာဟ်အလိုင်ဝါဆလမ်ကိုယ်လုံးတဲ့အချိန်ကာလလို့တတ်မှတ်မလားဒါလည်းလက်မခံဘူးအဲ့ဒါနဲ့ပတ်သက်ပြီးတော့လည်းအဆင်မပြေဘူးနောက်ဆုံးမှာဟီဂျရတ်ဆိုတဲ့အရာဟာဇာအလီကရမလာဝဂျမရှရာဘီဒါဆိုဟီဂျရတ်ဆိုတဲ့အရာနဲ့ဟီဂျရတ်တဘောကဒီဟီဂျရတ်ဆိုတဲ့အရာအစ္စလာမ်ရဲ့တကယ်ကိုတမိုင်းကြောင်းကြီးတစ်ခုလုံးရဲ့ဒါဟာဗာလဲလုံးဝကိုစမ်းတစ်ဖွင့်ပေါ်လာတဲ့အရာကြီးတစ်ခုပဲတစ်ဖက်ကနေဖိနှိပ်ခံမှုဆိုတဲ့အရာကြီးကနေ73နှစ်တာကာလကနေအစ္စလာမ်ရဲ့ဗာလဲအလင်းရောင်ချင်းကြီးဖြာထွက်သွားတယ်အဲ့ကနေကဘာကြီးတစ်ခုလုံးကိုဖြာထွက်သွားတယ်ဒီဟာတနေရာကြီးတစ်ခုဖြစ်တယ်အဲ့ဒီဟာကြီးရဲ့တမိုင်းကြောင်းကိုအခြေခံလိုက်မကောင်းဘူးလားဆိုတော့အိုမာရာဒီအလိုတခင်မှာပြောလဲဟာဇာအိုမာတာမပုဂ္ဂိုလ်မဟုတ်ဘူးမုဟဒ္ဒတ်မုလ်ဟမ်ဒါပေမဲ့အလ္လာဟ်ဘက်ကနေအဲ့ဒီပုဂ္ဂိုလ်ရဲ့နှလုံးသားမှာစကားတွေထည့်ပေးတယ်ကိုရမြတ်ဆလ္လာလာဟ်အလိုင်ဝါဆလမ်မရှိငါလောက်ကာနာဘာဒီနဘီယလကာနာအိုမာငါတော့မှသာအကယ်၍နဗီစေတမန်တော်လာစရာတပါးပါရှိတယ်ဖာသင်းရှင်အော်ဒါတွေကိုယူဆောင်လာတဲ့လူတရားရောက်တာဆေလို့ချင်းခါတော့ပုဂ္ဂိုလ်တူတာဆေလို့ချင်းခါမယ်ဆိုအိုမာပဲဖြစ်မှာဝလာကင်လာနဘီယဘာတီဒါပေမဲ့ငါရဲ့နောက်ပိုင်းမှာဘယ်စေတမန်တော်မှဖာသင်းရှင်စေတမန်တော်ဆိုဘယ်သူမှလာစရာအကြောင်းမရှိဘူးဆိုပြီးတော့မိတ်ရှိတယ်အဇာအိုမာကိုအကြောင်းခံပြီးတော့မြောင်များစွာတော့ဒီမှာလည်းအကြောင်းအရာတွေရှိတယ်ကုရ်အာန်အာယတ်တွေကြားလာတာတွေရှိတယ်သူရဲ့အမြင်နေပေါ်မှာအကြောင်းခံပြီးအလ္လာဟ်ပေးထားတဲ့တာအရေးချင်းတစ်ခုပဲအဲ့ဒီမှာအဇာအိုမာကအဲ့ဒါလေးကိုကြိုက်နေတက်ပြီးဘာစကားပြောလဲဆိုတော့အလ်ဟီဂျရာတူဖရကတ်ဘိုင်နယ်လ်ဟက်ကီဝလ်ဘာတိလ်ဖအရခူဟူဘီဟာတဲ့ဟီဂျရတ်ဆိုတဲ့အရာဟာအမားနဲ့အမှန်အကောင်းနဲ့အဆိုးမျှတမှုနဲ့မမျှတမှုအမောင်နဲ့အလင်းဆိုတဲ့အရာကိုခွဲခြားပေးတဲ့အရာဖြစ်တယ်ခွဲခြားပေးလိုက်တာပဲတဲ့ဖအရခူဟူဘီဟာအဲ့ဒီဟီဂျရတ်ကိုအကြောင်းခံပြီးတော့တမိုင်းမှတ်တမ်းတင်ကြတယ်စတင်ပြီးတော့ဗာလဲ date တွေရေးကြတယ်စတင်ပြီးတော့အတင်တို့ကဆိုဗာလဲရက်ဆွဲတွေဆွဲကြတော့တယ်တမိုင်းမှတ်ကြတော့ဆိုပြီးတော့အိုက်ကနေမှစတင်ခဲလိုက်တာဖြစ်တယ်ဟီဂျရတ်ဆိုတဲ့ဒါအကြောင်းအရာရဲ့ဖြစ်ပြက်လာတဲ့ပုံစံလေးဖြစ်တယ်ခင်ဗျအဲ့ဒီပေါ်မှာဒီဟီဂျရတ်ဆိုတဲ့တောင်းဆိုမှုကြီးကဘာတွေဖြစ်လာမလဲခင်ဗျာကျွန်တော်ပဲစဉ်းစားမိလိုက်ဟ
Hijrat Sura Yaji Chanoro, Town Sony, a pace up. Hijrat Sura Yaji Chanoro, Town Sony, Macau, Yarigo, Solo Play. Al Muhajir Man Hajar Man Allahu An. Simbane Muhajir, Simbane Sheep Yaunelu, Piaushurelu. The Gago Hijrat Pilo de Lua, so yene. Padule Suro. Allah Tami Tare Yarigo, Suno Telu, Allah Tami Tale, Shangshare, Allah Tami Tale, Chok Haine, Websoviro, Hadis to Malashi Halide. Every Poma, Kamiachano, Levale, the Nitte Garnish, Noro, Nittiko, the Gave, Josore, Comune, Nitte Pitchene, Minglashido, Nitte Pitchene, the Gago, Chenoro, Chotu and Nitte Pitchene, Countintia, who do go, you sound like Nitte Pitchene, so Baloyam, Chenoro, Loya de go, Pubia line. Eddie Hijrat ye, Townso Chetty, the Hijri Sure, Kuni, Pipolare, the Maijao ye, Townso Chetti, the Kulonga Bale, Chenori, Panzin, Chenori, Sergeant, Tauchin, Tuajin, Lajin, Shajin, Puijin, Aloha, Allah to Pitwaya, man, the Gago, Tadana to Pini Yalime, Islam ye, Townso Dare Yadim Pila Yalime, Eddie Islam, Loka go, Allah Simu, the Townso Dara Pite, Loka go mean, Juba Wemesinzane, People go Wessin, people go Sinza, a poor Peter Leha, poor Vilo Miete, Jure let a poor Miete, so we tight don't have a Tadana Pit. A thing about Winchema, but a thing shady Reso, Nani Relu, Wuziam Shirelu, the Gago, Kuni Lu Anirelu, a thing Tanai Malet and Mashiabu, a thing Kuranga, Wiwa on Sabe, Nabinaga, Napian, a thing Hapiwa, Yonchilelu Mobusu, Eri Islam, a town so Tara. Then Islam, a town so chetty, which no Nale Yam, Islam, which no and Ninika Lekamiro, Chenoro Rigabale, Tabatu Leve, Islam, a patter del Joe, Piayo Liu Piata, come out again, Yanchamu Lulare. Come out again, say Chandamu, Lolare, Jenny say Chandamu, say Tinamu, Lurai Sharp winning it. Yordimati, Camalo Genesima Ganga, America Mamabu, Camalo Genesima, England Mamabu, Australia Mamabu, Eddie Lure, through say Chandamu of Yone, a coupini de Corona, Maturo, Trogo, Turo, Tolavi, Talavi, Eddie Corona, Trumala, Nobu, Eddie Corona, through Lesholai, through Monemi, Gavine Kulonemi, Lopenima, Eddie Alave, Lopenima, Eddie Alave, a council, Eddie La Pazinara. A colo that is Santa Motor Soviro, Eddie Shimiaco, Uleama, Eddie Shimiaca Chapi Dare, the lands in the Kamia Chinja, the lands in the Kamia, Nitain Dwala Chivas, which Chinoruku and Nitain Biro, may set be up. Eddie Pomach and Arudia, Hulare, Nitija, Mingla Shiro Nitilla, Amingla Nitilla, Chinoru, Loya Poma, Chicani Apide, Eddie Mabane, Lather and Rosino, Quatacoma, a jet tail I messing, a jet quapia doma. Pure Yitain, Pure Yi Quapo, Jitaline. Ye Quapo, a chain cala near the Dow, Macau Mapio, a chain cala, Macau Mapio Kaibumia. Islam La Tasubu Dahrawa Anada, Eddie Kikalarigo Masene Masune, Lashinga Eddie Kikalago Panzina, Eddie Kikalaga Piasira Mobu, the Gachanova Angato Moro, a Lingaya, Angato the Botia, Kikala, Lupio, Lurego Gignoni Rapite. Umabi, Mua Chuzuba, Muya, Combo Chuzuni Ramu, Mua Ludia Chuzuba, so that the board who to a twin popia, Angato Nara. Tuina kick up your navy sura, kick up your double, Luria Piet. Luria Piasinina. Eddie Boma Calmone, knitted cool Kamiachan or Lulare, so ye, Chenoro Renine, Calmone Loya de Lopa. Nitteha, the game, Yara Shime knitted, Pioshun Yakome knitted Pieme, Pion, Lulare, Pitchine, so ye. Chenori, Calmone Loco, Loyaco Loba, Panzi and knitted, Loyaco Loba. Any much not, Chauya let Kupio, Sonta line. Eddie Chauya Balesro. Chenoro Islam Tamayama, Tatari Sure, Kitakishi, Tatari, Luamore, the Gego Muslini, a tone a young, Kapapo Mapa, Mieboba, Piao Bido, Muyuba, Piao mi, Allah, yes, Seswa, Tapia Kayare, yes, Kayare, Kichi the Kit, Yene Iraq Lupiore, Bodo Syria, Eddie Pawinchima, Pitwake. Pitwa in it. Palauti Tapia Jinkanas, the Kali Chow Ye Suru, Chow Surenia Maroma, Lurigo Talai, to in a near warren. Gau Pieta Pieta, Eddie Gaun is Sela Mason, Palirima, Tuyani, Minara Tai, Mo, Dino, the Azan Sure, Minara Tainabu, young water. Tamai Pinashinia, Popia, Eddie Yarima, Pale, Taha, the Geko, Kabaima, the Kaumaro, I lauti, Chima Lare, Nimpa Mumu, Piasimu Mutu. I love Chama Puecone Kama, Palauti Pioleso, Eddie Lumiozu, Tatari Locore, Mogol Lumure, Mongol Lumure, Eddie Yariabale, all 9B, Turu is shown as Loma Mashivu, Leka Logo me also Viro, Pione, Yaniki Yanika Lae, Vale, super power, on in a Lulu. I know Ponza Mure, Chini de Kama, Dime Papidore, Eddie Ma, Eddie Mongol Lumure, in Shiminda. Theodore Kama,
तू तो गजा ठोडो तू ये तो गजा रे ने नमे टाइम डाने लूटिया तू जिंदबा ईरान नाइंगन दा बो ब्या एडी मा जलालुद्दीन लो अमी शी दे लू फ्यत त्वा बा ले फ्यत त्वा दो तू बा मिन लाइ ले हा होमा बदू ले खो जा nga तो गजा रे ठोडे ने मा nga ये परविन ट्विन ने या रे nga बदू फ्यत त्वा ले सो तू ईरान लू म्यो रे को चाइ तू एडीချိန်ကမှာဘာဖြစ်လို့လဲတရိတ်ဆန်လောက်တော့အဆင့်သားမထားယွန်းရှာတာပေါ့အဲ့ဒီချိန်မှာတဲ့အဲ့အီရန်သူတော်စင်ကိုမေးတယ်ငါရဲ့အမဲလိုက်တဲ့ခွေးနဲ့မင်းနဲ့ဘယ်သူကပုံပြီးအဆင့်တန်းမြင်လဲဆိုကျွန်တော်အီမာန်နဲ့တည်ဆုံးတယ်ဆိုရင်တော့ယုံကြည်မှုနဲ့တကွာအစ္စလာမ်နဲ့တည်ဆုံးတယ်ဆိုခင်ဗျားခွေးတဲ့ကျွန်တော်မြတ်တယ်အဲ့ဒီຢာမှမပါတော့ဘူးဆိုကျွန်တော်ရဲ့တည်ဆုံးကျွန်တော်ကခင်ဗျားခွေးလောက်တော့အဆင့်တန်းမရှိဘူးလို့ပြောတော့ तू အော်တော့တယ်မင်းပြောတဲ့စကားကြီးကဘာလဲမင်းပြောတဲ့အီမန်ဆိုတာဘာကိုခေါ်တာလဲမင်းပြောတဲ့အစ္စလာမ်ဆိုတာဘာကိုပြောတာလဲငါပြောပြပါဦးဆိုတော့အဲ့မှာရှင်းပြတယ်သူတော်စင်ရှင်းပြတော့ तू ကလည်းလက်ခံသွားတယ်ကောင်းပြီငါလက်ခံမယ်ဒါပေမဲ့လောလောဆယ်ကအင်ရှင်းမင်းသားဘယင်မဖြစ်သေးဘူးငါမှာ authority အမိန့်နဲ့အကုန်လုံးလက်ထဲမရောက်သေးဘူးတနေ့ကဘယင်ဖြစ်တဲ့ချိန်မှာမင်းငါစီလာဒီအကြောင်းပြောပြဆိုဒီဟာရောက်ငါလက်စွပ်မင်းယူထားလိုက်လို့ပေးလိုက်တယ်အဲ့ဒီလုံးနဲ့သူတော်စင်ကလည်းသွားလိုက်တယ်သွားရင်းနဲ့ဒါပေမဲ့သူတော်စင်ရဲ့စကားဆူရှာမှုကတာမှာဒီစကားခင်ဗျားကျွန်တော်လည်းပြောလို့ရတာပဲဒါပေမဲ့ तू ဘလောက်ထိတာကျွတ်သေးမှာထထပြီးအစ္စလာမ်အတွက်မွတ်စလမန်တို့အတွက်ဘလောက်တော့ခံစားချက်ပြည့်နဲ့တောင်းထားတဲ့သူဟာတွေရှိမလဲမသိဘူးအဲ့လိုတောင်းရင်နဲ့မျက်ရည်တွေဘလောက်ကြထားမလဲမသိဘူးဘလောက်ခံစားထားမလဲဘလောက်တွေကြင့်ကြံပြီးတော့မှသူ့ရဲ့ထွက်လာတဲ့စကားနှလုံးသားထွက်တော့နှလုံးသားထဲကိုဒါလိုက်ရောက်သွားတယ်မိတ်ဆွေနှလုံးသားမထွက်ရင်နှလုံးသားထဲကိုမရောက်ဘူးအဲ့ဒီမှာသွားလိုက်တော့သူသားအဲ့ဒီသူတော်စင်ကြီးနဲ့စောင်းရင်စောင်းနော်အဲ့ဒီအချိန်ကာလဆိုမရောက်လာဘူးသူ့ဘဝမှာတေဆုံးသွားသူတေခါနီးအန်ဆဲဆဲဖြစ်တာပေါ့အသက်ကွယ်လွန်ခါနီးမှာသူ့သားကိုပြောရောဒီလက်စွပ်ယူထားအဗ်ဒူရရှိဒ်သူ့သားရဲ့နာမည်အဲ့နဲ့ဒီလက်စွပ်လေးယူထားအဲ့ဒီအိမ်ရှိမင်းကဘယင်ဖြစ်တဲ့ချိန်ကဒီဟာမာသွားတယ်မင်းသားတွေ့ဆိုပြီးတော့အဲ့ဒါနဲ့သူ့ဖခင်ကွယ်လွန်သွားပါလေရောအဲ့ကနေမှအဲ့ဒီအိမ်ရှိမင်းကဘယင်ဖြစ်တော့သူ့အနေနဲ့ဘလို့ဝင်ရောက်ရမလဲဆိုတော့ကြည့်တော့မနေ့အစောကြီးမှာသူကလဲလျောင်းလေးထိရှိတယ်ဘယင်တွေကအဲ့မှာသွားပြီးတော့အဲ့ဒီမနေ့အစောကြီးမှာသွားပြီးအာဇံပေးလိုက်တယ်ဘယင်ရဲ့လဲလျောင်းနဲ့သူ့ရဲ့စာအိမ်နဲ့ဘေးနားမှာလဲဘယ်လိုလဲပေါ့ငါအိမ်နေတော့လာပြီးဒုက္ခပေးတယ်ဆိုတော့ဟိုလဲရောက်သွားရောဘယင်ကြီးခင်ဗျာမေ့နေပြီလားဒီဟာလောက်ထားဒီမှာလဲဆိုအော်ငါတတိယပြီဟုတ်ပြီဆိုပြီးတော့သူ့ရဲ့နိုင်ငံတနိုင်ငံလုံးကိုစီမံခန့်ခွဲနေတဲ့ဝင်ကြီးကိုခေါ်လိုက်ခေါ်ပြီးအေးဝင်ကြီးကျွန်တော်ဒီလိုလုံးဘောနော်အစ္စလာမ်နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောခဲ့တယ်ကျွန်တော်လက်ခံမလို့ခင်ဗျာဘယ်လိုမြင်လဲဆိုတော့ကျွန်တော်ငကိုတွေကမွတ်စလင်ပါဗျာမွတ်ဆလမန်ကခင်ဗျာအသိဉာဏ်ရှိတယ်တော့ပြောချင်တာငကိုကလေးကအဲ့ဒီခုနကပြောတဲ့မွန်ဂိုလူမျိုးတွေဆိုတော့တိုက်ရခတ်ရတော့ကောင်းတယ်စီမံခန့်ခွဲမှုအဲ့လောက်ထိမကောင်းဘူးအဲ့ဒီမှာ ਨੇ တနိုင်ငံလုံးပါဖြစ်သွားလဲအစ္စလာမ်လက်ခံလိုက်တာဟာဆိုရင်နောက်ဆုံးအာလမ်ဂီရီလို့ခေါ်တဲ့ခင်ဗျာကျွန်တော်ပြောတဲ့ယနေ့ပုံကိုကြီးသူ့ခေတ်မှာပဲဖတ်တဝါအာလမ်ဂီရီယာဆိုပြီးတော့ယနေ့ကျွန်တော်တို့ဖတ်တဝါပေးတဲ့မူဖတီတွေကိုင်နေရတဲ့နိုင်ငံကိုပါအုပ်ချုပ်ခဲ့တဲ့ကျမ်းကြီးတွေပါပြုစုပေးခဲ့တဲ့အဲ့လိုပဲတကယ့်ကိုသူတော်စင်ကြီးခလီဖာတုစ်အလ်ခလီဖာတုဆာဒစ်ဆာမာမြောက်ခလီဖာဆိုပြီးတော့ကိုတမိုင်းပညာရှင်တွေရှိုက်အလီတွန်တော်ဝီအဇာရီယာရှိုက်ကိုရိုင်ကပြောလဲဒါဟာတကယ်ကိုပုဂ္ဂိုလ်ကြီးပဲအစ္စလာမ်တမိုင်းရဲ့ခလီဖာဆာဒစ်အဆင့်မှာရှိတယ်ဆိုပြီးတော့ကိုအဲ့ဒီလိုမျိုးကိုပြောပိုက်လိုက်ခဲ့အဲ့လိုလူမျိုးတွေပါလဲထွန်းတောက်ခဲ့တယ်အဲ့ကနေအစ္စလာမ်ကိုလက်ခံလိုက်ရင်းနဲ့ကြီးမားသူတော်စင်ကြီးတွေတကယ်အနှစ်40လောက်ရှိပြီတကယ်ပါလဲသူ့အနေနဲ့ဒစိမ့်တရားအမျိုးသမီးကိုသူမကြည့်ဘူးမျက်စိလောက်အဲ့လိုထိန်းတယ်ဝူဇူမပါဘဲနဲ့ကိုရော့ရဲ့နာမည်မဲ့ထားတဲ့လူတယောက်ကိုတော့သူ့ရဲ့ဂျုံကိုတော့မခေါ်ခဲ့ဘူးမိုဟာမက်ဆိုတဲ့အမည်ရှိတဲ့လူတော်ကလည်းဝူဇူမပါလို့သူ့နဲ့တခြားနာမည်နဲ့ခေါ်လိုက်တော့သူ့ဂျုံကစိတ်မကောင်းတော့မေးကြည့်တော့ဗာပြောလဲဆိုတော့ငါဝူဇူမပါတဲ့အတွက်ကိုရော့နာမည်မယူချင်ဝူဇူမပါလို့ဆိုတော့အဲ့လောက်ကိုချစ်တဲ့အစ္စလာမ်ကိုနစ်ကချစ်တဲ့လူမျိုးတွေထွန်းပေါက်ခဲ့တယ်တဘောကမိတ်ဆွေပေါင်းတို့ခင်ဗျာခေတ်ကာလဟာခေတ်ရဲ့ကောင်းတယ်ဆိုတဲ့မင်္ဂလာရှိတော့ခေတ်အမင်္ဂလာခေတ်ဘလို့ပဲနှစ်လို့ခေတ်တို့နှစ်တို့ကောင်းတယ်မကောင်းဘူးပေါ့နော်အဲ့ဒီမှာကောင်းမှုတော့နှစ်ဖြစ်ပါတယ်ငြိမ်းချမ်းတော့နှစ်ဖြစ်ပါတယ်မကောင်းမှုတော့နှစ်ဖြစ်ပါတယ်ဒါတွေအားလုံးကဘုရုပေါ်မူတည်နေတဲ့ကျွန်တော်တို့လောက်ရပေါ်မှာမူတည်နေတာဖြစ်တယ်အခုဟီဂျရတ်ရဲ့နှစ်အစ္စလာမ်ရဲ့နှစ်တေဟာဆိုအခုစတင်နေပြီဟီဂျရီလို့ခေါ်တယ်အဲ့ဒီဟီဂျရီရဲ့တောင်းဆိုချက်ဟာပါလဲကျွန်တော်တို့ဟာပေးတဲ့လူတွေဖြစ်တယ်ယူတဲ့လူတွေမဟုတ်ဘူးကျွန်တော်တို့ပေးဆက်ရမယ်ကျွန်တော်တို့တွေရဲ့အတွေးထဲမှာဗာလဲကျွန်တော်တို့တွေလောကမှာကျွန်တော်တို့တွေဆိုအလ္လာဟ်ဆင်တဲ့လူတွေဖြစ်ရမယ်အလ္လာဟ်ကကျွန်တော်တို့ကိုအဆင့်တန်းတစ်ခုပေးထားတယ်အကောင်းဆုံးမင်းတို့ဟာလမ်းပြရမယ်လူတွေဖြစ်တဲ့လောကသားတွေကိုမင်းတို့လမ်းပြရမယ်မင်းတို့လက်ခံထားရှိတဲ့ဒီကုရ်အာန်ကလောကကြီးတစ်ခုလုံးကဘယ်လိုပုံစံနဲ့လဲပတ်ရမယ်ဆိုတဲ့စီမံကိန်းကိုပြထားတဲ့ဥပဒေကျမ်းဖြစ်တယ်အဲ့ဒီဥပဒေကျမ်းကိုလက်တွေ့ကြနီးဥပဒေပုံစံနဲ့ကိုရောမြတ်မုဟမ္မဒ်ဆလ္လာလာဟ်အလိုင်ဝါဆလမ်ရဲ့ဘဝတတန်မိန့်ချွေချက်တွေကနီးဥပဒေတွေဖြစ်တဲ့အဲ့ဒီຢာတွေကိုကြည်ပြီးတော့မင်းတို့တွေဟာဆိုမှလေကိုယ်တိုင်လည်းအကောင့်တွေပေါ့အကုန်လုံးကိုလောကအားလုံးကိုအဲ့ဒီလိုအရာတွေကိုလှုပ်ဆောင်ရမယ်ဆိုပြီးတော့မိတ်ဆက်ပေးပြီးတော့ပေးဆက်ရမယ်လူတွေဖြစ်တယ်ဆိုတဲ့အကြောင်းကိုဒီဟီဂျရတ်ကဒီသင်ခန်းစာတွေကိုကျွန်တော်တို့ပေးလိုက်ပါတယ်အလ္လာဟ်ရှင်ကျွန်တော်တို့အားလုံးကိုဒီဟီဂျရတ်ရဲ့နှစ်တစ်ကနေသင်ခန်းစာတွေရယူပြီးတော့အခုလာမဲ့နှစ်တစ်တင်မကဘူးကျွန်တော်တို့တေတဖန်တက်ဆုံအစ္စလာမ်ကတောင်းဆိုတဲ့ဟီဂျရတ်က
ညီကြရဆိုတဲ့အရာကတောင်းဆိုထားတဲ့တောင်းဆိုချက်တွေကိုပြည့်ပြည့်ဝဝနဲ့ပြုလုပ်နိုင်စအလားရှင်ကျွန်တော်အားလုံးကိုချီးမြှင့်ပေးတော်မူပါစေဝါမာအလိုင်းနာအီလန်ဘလာ